တကယ်ကြီးများလုံးမဲမိမှာပါ GMOB ကနေညွှန်ဆိုလိုက်ပါရစ်ဒီနေ့ပြပြပေးတော့မယ့်ဇာကားလေးကတော့ Pandan Omnibods ရဲ့အပိုင်းទីပဲဖြစ်ပါရစ်ဇာလိုင်းရဲ့ဆောက်မှာတော့ကျွန်တော်တို့ရဲ့အဓိကဇာတ်ကောင်ဖြစ်တဲ့ Pandanese ဟာ Veganis Megamoth လို့ခေါ်တဲ့ဂျူသားတစ်ကောင်နဲ့တောအုပ်ကြီးထဲမှာအပြင်းထန်တိုက်ခိုက်နေခဲ့ပါရစ်41ဂျူသားတွင်ပြောင်းထားတဲ့ပန်းကလည်းဘေးနားမှာရှိတဲ့သစ်ပင်တစ်ပင်နဲ့ခြွေရိုက်ခဲ့ပြီးတော့ဒီတိုင်ပွဲကြီးကိုအဆုံးသတ်ဖို့ကြိုးစားခဲ့ပါရစ်ဒါပေမဲ့ထူးဆန်းတဲ့ဂျူသားကအချား Veganis Megamoth ဂျူသားတွေလိုမဟုတ်ဘဲဗန်းစီကနေအရေးတကြီးတစ်ခုခုလူးယူနေတဲ့ပုံပေါက်နေခဲ့ပါရစ် ခွန်ဝမ်းပုံစံပြောင်းထားတဲ့ဘယ်ရဲ့ DNA တချို့ကိုလည်းစတဲ့ဆုံယူနေခဲ့ပြီးကမ္ဘာကောင်းဆောင်နေပေဘန်ဟာသူ့ရဲ့င고မူလာပုံစံကိုပြောင်းပြန်သွားခဲ့ပါလိမ့်16လွှာကြီးရဲ့ကေတီရှင်ဖြစ်လာမဲ့ဘန်အចောင်းကိုလည်းရှင်းပြပြောဆိုနေခဲ့ပြီးတော့သူ့ရဲ့လက်မှတ်ပထားတဲ့အော်နီထရစ်ကိုလည်းအတင်းချို့ယူဖို့စူးစမ်းနေခဲ့ပါလိမ့်ဒါပေမဲ့စကားန้ําမထောင်ဂျစ်ကတ်ငံ့အရွယ်ပဲရှိသေးတဲ့ဘန်ကတော့ချက်ချင်းဆိုလိုပြီးဖက်ဂျူလာပုံစံကိုပြောင်းလဲခဲ့လိုက်ပြီးနားအီကိုလူယူနေတဲ့မက်ဂါမော့ဂျူလာကိုလည်းလျှက်စက်တိုက်ကတ်တွေတုံးကပြောင်းချခဲ့ပါလိမ့်ဒီပြီးဖက်ဂျူလာဟာဘန်အချိန်ဆုံးဂျူလာတွေထဲကတစ်ကောင်ဖြစ်တာကြောင့် တပတ်ကအဲရားကြီးပါလေဆိုတော့မေဂါမော့ကိုတောင်တိတ်ပြီးအကြာကြီးမချားလိုက်ရပါဘူး။ဘန်ဟဲမျက်စိရှိပါရင်ထူထူသားကအဝေးကိုလွှင့်စဉ်ကပြောက်ခွေသွားခဲ့ပြီးတော့သူ့မချားခင်ပြန်လာခဲ့အောင်မေလိုလဲဩပြီးတော့ပြောသွားခဲ့ပါသေးတယ်။ဒီကိစ္စတွေကလွန်ခဲ့တဲ့9နှစ်တုန်းကဖြစ်ပျက်ခဲ့တဲ့ကိစ္စတွေဖြစ်ပြီးအခုချိန်မှာတော့ဘန်ဟာကေဗိနဲ့ ग्व န်နုနဲ့အတူရာဇဝတ်မှုတွေကိုလိုက်လံနှိမ်နင်းတိုက်ဖျက်နေခဲ့ပါသေးတယ်။ဇွန်ဘိုဆိုလို့ခေါ်တဲ့ဂျိုကာလူစုကြီးရဲ့အနောက်ကိုလည်းအသေးအတန်လိုက်နေခဲ့ကြပြီးတော့သူ့လူယူထွက်ပြေးသွားတဲ့ဓာတုဖံမျိုးကြီးတခုကိုလည်းပြန်ယူဖို့စုံစမ်းနေခဲ့ကြပါသေး යි ။ ပန်းကလုံတာလုပ်ခ ở တဲ့တာလိုက်ဂျိုသားပုံစံကိုစတင်ပြောင်းလဲခဲ့လိုက်ပြီးတော့ကေဘင်ရဲ့ဘက်မှာလည်းဘေးနားမှာရှိနေတဲ့ကုတင်ကြီးကြီးတစ်ခုကိုတန်ဒရက်စင်မျိုးကိုကူယူခဲ့လိုက်ပါတယ်။အဝေးကိုထွက်ပြေးနေတဲ့ဂျိုပါလူစိုးကြီးဇွန်ဘိုစိုးကြီးကိုလည်းပန်းကကေဘင်ကိုပြစ်လွတ်ပေးခဲ့လိုက်ပြီးတော့သူ့ရဲ့လက်ထက်မှာရှိနေတဲ့ဓာတုဖံမြကြီးကိုလည်းအယာမိခွဲထုတ်ခဲ့ကြပါတယ်။ကံကောင်းစွာနဲ့ပဲဘိုင်နိုးရဲ့တိုက်ခိုက်မှုကြောင့်လူစိုးကြီးဟာတစ်ဖက်ကိုလဲကျသွားခဲ့ပြီးအကွာရဲ့ဘက်မှာလည်းသူမရဲ့မော်စတဲ့ချို့ကိုတုံးကဓာတုဖံမြကြီးကိုအမြန်သိမ်းယူလိုက်နိုင်ခဲ့ပါတယ်။ စုံမစုံကိုဖမ်းဆီးတဲ့ကိစ္စမှာအဖွဲ့သားတွေအကုန်လုံးကအတွေးညင်ညီလုံဆောင်နိုင်ခဲ့တာကြောင့်တို့ရဲ့အဖွဲ့ကကဘာပေါ်မှာအကောင်းဆုံးအဖွဲ့ပဲလို့ဘန်ကပြောဆိုနေခဲ့ပါရည်။ဒါပေမဲ့ဘန်မတိတိတဲ့ကိစ္စအကြီးအသေးတစ်ခုကလည်းရှိနေသေးခဲ့ပြီးတော့ကေဗင်နဲ့ကွမ်နုဟာဒီအမှုလိုက်ပြီးသူတို့ရဲ့ယာဒုကနေအပိတိုင်နားယူကြတော့မှာပါ။ဒီကိစ္စကိုလည်းဇုံဘိုဇိုကိုဖမ်းပြီးတဲ့နောက်မှာကေဗင်ကဘန်ကိုထုတ်ပြောလာခဲ့ပြီးတော့တို့တို့အယောက်ကအခြားမျိုးကိုပါပြောင်းပြီးနေထိုင်ကြတော့မှာဖြစ်တယ်လို့ထပ်ပြောပြခဲ့ပါရည်။ဒီစကားကိုကြားလိုက်ရတဲ့ဘန်ကလည်းအစာဘဝမှာတော့လုံးဝမယုံကြည်နိုင်ခဲ့ပေမယ့် ဒီကသာသူတို့တွေအတီးပေါကြီးဆုံးဖြတ်ထားတဲ့ဆိုတာဘန်ကသတိထားမိသွားခဲ့ပါလေသူတို့ညောင်းမရှိပဲလူစုတွေကိုဘလို့နိုင်ရမလဲလို့ဘန်ကမေးမြန်းလာခဲ့ပြီးတော့ကေဘီယက်ဘက်မှလည်းအရာအလုံးဟာအချင်းကြရင်အဖင်ပြေးသွားမှာပါလို့ပြန်ပြီးနှဲ့သိမ့်ခဲ့လိုက်ပါလေနောင်ဖြစ်လာမယ့်ပြဿနာတွေကိုလည်းဘန်တယောက်တည်းကိန်းတွေ့နိုင်မှသိကြပါလေလို့ခွန်ကပြောဆိုလာခဲ့ပြီးတော့မခွဲခြင်းတဲ့အဖွဲ့သားတွေကလည်းဒီနေရာမှာနေစပြီးလမ်းခွဲခဲ့ကြပါလေနောက်မှနောက်မှာတော့ဘန်ကအဖွဲ့သားတွေမပါဘဲတယောက်တည်းနေရတဲ့ကိုစတဲ့အထီးကျန်စွာဖြတ်သန်းခဲ့ရပြီးရသွေးမှုတွေကိုလည်းတကိုယ်တော်လိုက်ပြီးဖြည့်ရှင်းပေးနေခဲ့ရပါတယ် ဒါပေမဲ့အချင်းကြာလာတဲ့အခါမှာတော့ဘန်ရဲ့အပြွ့မှုတွေကစတင်ပြောင်းလဲလာခဲ့ပြီးတူဒီရောက်တဲ့နယ်အရာအလုံးကိုအနိုင်ယူနိုင်တယ်လို့တွေးထဲလာခဲ့ပါတယ်။အဖို့ဖြစ်သူမက်ထန်ဆင်ရဲ့ဘက်မှလည်းဘန်ရဲ့ပြောင်းလဲသွားတဲ့ပုံစံကိုသတိထားမိလာခဲ့ပြီးတော့သူ့တို့ဘက်အထောက်ကူဖြစ်မဲ့ပါတနာတိတယောက်ရှာဖွေဖို့အတွက်လည်းစုံဖျက်ခိုင်းလိုက်ပါပြီ။အဖို့မတ်နဲ့ဘန်တို့အခြေအနေပြောင်းနေလို့မှာပဲဂျိုဒါအချက်ပေးတဲ့ညီတစ်ခုကထားမြင်လာခဲ့ပြီးတော့အနီးနားမှာရှိတဲ့တိုက်ကြီးတိုက်ရာလည်းပေါကွဲပြက်စီးသွားခဲ့ပါတယ်။ဒီပြသနာကိုဖြေရှင်းဖို့အတွက်ဘန်ကတိရောက်တဲ့အကင်းဖြစ်တဲ့နေရာကိုထွက်ခွာသွားခဲ့ပြီးတော့ သူရဲ့အဖွဲဝင်တွေရောက်လာတဲ့တည်းစောင်းမအောင်လို့အဖိုးမက်ကပြောဆိုတားဆီးခဲ့ပါရတယ်။ဒါပေမဲ့ဘန်ကားတော်အော်နီထွတ်လက်ပတ်နာရဲ့အားကိုနဲ့ပဲပေါက်ကွဲသွားတဲ့အစာဝကြီးရဲ့အရှိကိုဖြေးသွားခဲ့ပြီးဘန်ရောက်ရှိလာတဲ့အခါမှာတော့အမြေမသိဂျိုသားကောင်ကသူ့ကိုလမ်းချနေခဲ့ပါရတယ်။တူဂျိုသားကဇက်လိုခေါ်တဲ့သူ့ရဲ့ခွေးကြီးကိုဘန်းစီကိုဥတီဆေလုခက်ပြီးတော့တစ်ခါတည်းပြောက်ွက်သွားအောင်ရှင်းထုတ်ပစ်ဖို့ကြိုးစားခဲ့ပါရတယ်။ဘန်းစီကိုရောက်တဲ့အခါမှာတော့ခွေးကနေအေယာမတလိမ့်ဆန်ကြီးဖြစ်ပြောင်းလဲသွားခဲ့ပြီးပြဒနာတွေကိုဖြည့်ရှင်းဖို့ရောက်လာတဲ့ဘန်းကိုလည်းစတင်တိုက်ခိုက်ပါတော့တယ်။ တိုတယ်လိတ်တန်ကြီးရဲ့ရန်ကားနဲ့တိမ်းချောက်ဖို့ကြွပန်ကစပိုင်ဒါမန်ကီးလိုခေါ်တဲ့ဂျူလာပုံစံကိုပြောင်းလဲခဲ့လိုက်ပြီးဇက်ဆိုတဲ့အကောင်ကြီးနဲ့လဲစပီးတိုက်ခိုက်ခဲ့ပါတယ်။အပြက်စီလေးရှားမှပဲပြင်းထန်တဲ့တိုက်ပွဲကြီးဟာဖြစ်ပွားသွားခဲ့ပြီးတော့တယောက်ထည့်ဖြစ်နေတဲ့ဘန်ကလေဇက်ကိုမရရအောင်အနိုင်ယူဖို့ကြိုးစားခဲ့ပါတယ်။ဒါပေမဲ့ကေဗင်နဲ့ကွမ်နုရဲ့အကူအညီမပါတဲ့နောက်မှာတော့ဒီကောင်ကြီးကိုတယောက်ထည့်ရင်ဆိုင်ဖို့ခက်ခဲနေခဲ့ပြီးရုတ်တရက်ဆိုလိုဇက်ကိုထိမ့်ချုံနေတဲ့ဂျူသားကလည်းထူးဆန်းတဲ့ခရယာတန်နဲ့ပြန်လန်းခေါ်ခဲ့ပါတယ်။ဇောက်ကျောက်လာကြီးရဲ့ကေဒီရှင်ကိုဒီတိုင်းတားလိုက်ရမှာကအရန်ကိုလွဲကူလုံး နောက်တစ်ခါမှပဲပြန်လာခဲ့မယ်လို့ပြောကအမောင်နှဲကိုဝီရင်ပြောက်ဝဲသွားခဲ့ပါပြီ။ဘန်ကလည်းဒီဖြက်ဖြက်ကိုကြည့်ကသူ့ကိုယ်သူစိတ်ညစ်သွားခဲ့ပြီးတော့သူ့သွွားနေကြဖြစ်တဲ့ဦးလေးဖြစ်သူရဲ့စားတော့ဆိုင်ကိုလည်းခြေဦးလှဲလာခဲ့လိုက်ပါဗါတယ်။ထူဆိုင်ထဲမှာရှိနေတဲ့အုတ်ထုတ်အနိုင်ရဲ့ဝစ်ဆုံးပြင်းတဲ့လူတယောက်ကိုလည်းဘန်ကတဒိထားမိသွားခဲ့ပြီးတော့ထူဆတ်နဲ့ခွေးနဲ့အတူရှောက်သွားနေတဲ့ဂျူသားကိုမြင်မိသေးလားလို့မေးကြည့်ခဲ့ပါဗါတယ်။အဲဒီချိန်မှာပဲရုပ်ရည်ဆိုးသူလိုသူ့ရဲ့ဆိုင်နှဲကိုဂျူသားဒမြးတွေကရောက်ရှိလာခဲ့ပြီးတော့ဘသူမှမလုပ်ပဲရှိတာအကုန်ထိုးကြလို့အော်ဟစ်ကာပြောဆိုနေခဲ့ပါဗါ။ သူတို့လိုချင်တဲ့အရာကိုမပေးဘူးဆိုရင်ဒီဇိုင်းကိုပုံနဲ့ဖောက်ခွဲဖြက်စီးပြစ်မဲ့လို့ပြောဆိုချင်းချောင်နေခဲ့ပြီးဦးလေးဖြစ်သူရဲ့ဘက်မှာလည်းဘန်းကိုဒီတိုင်းငင်ငင်လေးပဲနေပြီးပို့တောင်းဆိုခဲ့ပါတယ်။သူဝင်ပါလိုက်ရင်ဒီကိစ္စကြီးကပုတ်ကြီးသွားမယ်ဆိုတာကိုသိနေတဲ့အတွက်ကြောင့်ဓားများတွေလိုချင်တာကိုပေးပြီးပြဿနာကိုဖြေရှင်းဖို့အတွက်လုပ်ခဲ့ပါတယ်။ဒါပေမဲ့ပြောစကားကိုနားမထောင်တတ်တဲ့ဘန်းကတော့ဆိုင်ထဲကိုဝင်လာတဲ့ဓားများတွေကိုမချိမငံအခြေအနေပြောင်းပြောခဲ့ပြီးတော့ကန်တော်ဘောလိုခေါ်တဲ့ဒူလာပုံစံနဲ့စပီတိုက်ခိုက်ခဲ့ပါတယ်။ဇာတ်တော်ဆိုင်ထဲမှာရှိနေတဲ့ဧည့်သည်တွေအားလုံးကလည်းအကုန်လက်ဖြတ်ငါထွက်ပြေးသွားခဲ့ကြပြီးတော့ ဒသမကောင်းကောင်းရဲ့ဘက်မှာလေသူ့ရဲ့ပြောစကားတိုင်းမဲ့ဘုံးထောင်ဖောက်ွဲဖို့စတဲ့အစီအစဉ်မာတော့တဲ့တိုက်ခိုက်မှုတွေကလည်းထင်တာထက်ပိုမှုပြင်းထန်လာခဲ့ပြီးတော့ဘန်နက်တူထိုင်နေတဲ့ဝိဆုံပြင်းတဲ့လူကလည်းထားလာကဓမြတွေကိုကိုငီတိုက်ခိုက်ပေးခဲ့ပါသေးတယ်။ဘန်အသေးတဲ့န်လိုက်ချနေရတဲ့ဓမြသုံးယောက်ကိုလည်းထိုလ်လူကအသာလေးပဲဖန်စီပေးခဲ့လိုက်ပြီးတော့ရုံရေးဆောင်နေဖြစ်နေတဲ့ပြဒနာကြီးကိုလည်းဖြေရှင်းပေးခဲ့လိုက်ပါသေးတယ်။ဒီပြပြပြကိုမြင်လိုက်ရတဲ့ဘန်ကလည်းတော်တော်လေးကိုအဟောသွားခဲ့ပြီးထိုလ်လူကဘန်နာကိုယောက်လာကသူ့ကိုယ်သူရုခ်ဆိုပြီးတော့စတဲ့မိတ်ဆက်ခဲ့ပါသေးတယ်။ ဒီဓာတ်ပေါ်ပြီးအော်ဖို့ကောင်းတာကသူဟာအဖိုးမှတ်လွှတ်လိုက်တဲ့ဘန်ရဲ့ပါရနာအဖွဲသားစ်ဖြစ်နေခဲ့ပြီးနောက်ထပ်သူပါရိကူညီပေးရအောင်မလဲလို့ပြောဆိုခဲ့ပါပြီးဘန်ကအခုတတိ Omnitrix လက်ပတ်နာရီရဲ့အာဂိုနဲ့အထည်ကြီးဘဝွင့်မြင်နေသေးခဲ့ပြီးတော့သူကစက်ကြွာကြီးကိုအချိန်ကြီးကိတ်တေပေးခဲ့တဲ့ဘန်ထက်နေစင်မဲလို့ရုခူပြန်ရှင်းပြနေခဲ့ပါပြီးအမတ်ကလည်းတော့သူ့ကိုကူညီပေးလိုက်တဲ့ရုခူကကာကွယ်ရေးပလန်ဘာအကယ်ဒမီကနေထွက်လာတဲ့ထူးချွန်ကျောင်းသားတယောက်ဖြစ်ပြီးသူ့ရဲ့သင်ဆရာကလည်းအဖိုးဖြစ်သူမတ်ထက်နေစင်ဖြစ်ပါတယ်ဆိုတာထပ်ပြီးပြောပြခဲ့ပါပြီး တို့နှောင်းယောက်စကားများနေတဲ့အချိန်မှာပဲဓားများနှယောက်ကထပ်ပြီးထွက်ပြေးမှုလုံနေခဲ့ကြပြီရူရဲ့ဘက်မှာလည်းအနောက်တောင်လှဲမကြည့်ပဲလူစုတွေကိုထပ်ပြီးဖန်စီပေးခဲ့လိုက်ပါပြီအဓိကအရေးကြီးတဲ့အရာကြီးတစ်ခုကအခုတက်သည့်ရှိနေသေးခဲ့ပြီးတော့ဓားများကောင်းဆောင်ထောင်ထားတဲ့ဘုံကမကြခင်ပောက်ကွဲတော့မှဖြစ်ပါတယ်ဒီကိစ္စကိုသတိထားမိသွားတဲ့ဘန်ကလည်းဘလော့လုပ်ခေါ်တဲ့ပလတ်စတစ်ဂျူသားပုံစံကိုပြောင်းလဲခဲ့လိုက်ပြီးထောက်ထားတဲ့ခြင်္ခိုင်ဘုံကိုအဝေးကိုလွှင့်ပြစ်ဖို့အတွက်ဂျူသားခဲ့ပါတယ်ကံကောင်းသောနေပဲအဖွဲ့သားတွေကဓားများတွေကိုထိန်းချုပ်ပေးထားခဲ့ပြီးတော့ပောက်ကွဲတော့မှခြင်္ခိုင်ဘုံကြီးကိုလည်းဖေးလို့ရအောင်လွှင့်ပြိုင်လိုက်နိုင်ခဲ့ပါတယ် ဒီကိစ္စကြီးဟာနှစ်ယောက်စလုံးရဲ့လုံဆောင်ချက်ညီညီနဲ့အောင်မြင်စွာပြီးဆုံးသွားခဲ့ပြီပဲ။ဘန်ကတော့အခုချိန်ထိရုကိုအဖွဲသားဖြစ်တတ်မှတ်မပေးသေးပါဘူး။အခြေအနေတွေကိုထပ်ပြီးတူဆောင်ကြည့်အောင်မှဖြစ်တယ်လို့ပြောဆိုနေခဲ့ပြီးတော့သူတို့တွေအဲ့ဒီလိုပြောနေတော့မှပဲဘေးနားမှာဖမ်းထားတဲ့ဓားတွေကထပ်ပြီးဖြတ်ပြသွားခဲ့ပါလေ။လုံမြောက်သွားတဲ့ဓားတွေရဲ့အနောက်ကလေအပြေးပြန်လိုက်ဖမ်းခဲ့ကြပြီးတော့ဒီတစ်ခါမှလည်းဇန်နေတူရှိနေတဲ့ဂျူသားကြီးကဘန်တို့ရဲ့အနောက်ကနေပေါ်လာရင်းနဲ့စီစီဝိုင်းရဲ့အပိုင်တက်ကလည်းဒီနေရာမှာပြီးဆုံးသွားခဲ့ပါရဲ့။တငေချင်းများလုံးဝမင်းကပါဂျီယွမ်မူဘီကလည်းခြေစုံလိုက်ပါလိုက်။ ဒီနေ့ပြပြပေးသားမဲ့ဇာကားလေးကတော့ Bandan Omnibars Season 1ရဲ့အပိုင်းနှစ်ပဲဖြစ်ပါလိမ့်။ပြီးခဲ့တဲ့အပိုင်းမှာတော့ကဘန်တို့ဟာထွက်ပြေးလို့မြောက်သွားတဲ့ဓားများ၃ယောက်ရဲ့နောက်ကိုလိုက်သွားခဲ့ကြပါလိမ့်။ဘန်ကိုဆောင်ကြည့်နေတဲ့ဂျူသားကလည်းအမြဲတမ်းနောက်ရောက်ခံလိုက်နေခဲ့ပြီးပလတ်မာဂျူသားတွေကြည့်ပဲတီးတန်းနေထိုင်နေမြေအောင်မျိုးတော်ကြီးတို့ကလည်းရောင်ရှိသွားခဲ့ပါလိမ့်။သူဂျူသားတွေကလူသားတွေလိုမျိုးပဲမြေအောင်မှာအေးအေးဆေးဆေးလှုပ်ရှားသွားလာနေထိုင်နေခဲ့ကြပြီးတော့တချို့ဆိုရင်ဈေးတွေဘာတွေရောင်းပြီးတော့အောင်ပစံရှာနေခဲ့ကြပါလိမ့်။ လူစိုးဖိုင်းရင်ရောက်လာတဲ့ပန်တို့ကလေဒီမျိုးကြီးကိုကြည့်ကရန်ကိုအံအောနေခဲ့ကြပြီးမြေအောက်မှာပြူသားမျိုးတော်ရှိလိမ့်မယ်ဆိုတာတခါမှမတွေးဘူးဘူးလို့ရုပ်ကိုပြောပြနေခဲ့ပါတယ်။ရထားလိုင်းကြီးတွေကိုပြေးဝင်သွားတဲ့လူစိုးတို့ရောက်ကိုလေဘန်ကားတစ်စီးထားမိသွားခဲ့ပြီးတော့ချက်ချင်းဆိုသူလိုပဲအန်အာဂျီတို့ခေါ်တဲ့ပြူသားပုံစံပြောင်းကအောင်ကပြေးလိုက်သွားခဲ့ပါတယ်။အမှန်တကယ်တော့ဘန်ပြောင်းခြင်းတဲ့ပုံစံကအပြေးမြန်လှတဲ့အိတ်ဆာလာရေးဖြစ်ပေမဲ့လဘနိုင်းကထားချောင်းသွားကအန်အာဂျီပုံစံကိုပြောင်းသွားတာဖြစ်ပါရဲ့။အရှိကပြေးသွားတဲ့လူစိုးရဲ့အ мян နှုံးကိုလေဒီလိုပုံစံကြီးနဲ့ဘလို့မှလိုက်မမီဖြစ်နေခဲ့ပြီး ninja တယေ space, ာက်လိ so ုမျိ like ုးအထူးလိမ့်ချင်းထားတဲ့ rook ကလည်းအနောက်ကနေဘန်းကိုကြော်တက်သွားခဲ့ပါပြီ။ယထားလိုက်ောင်းကြီးတဲ့ကိုပြေးဝင်သွားတဲ့လူစိုးကိုလည်း rook ကအချိန်မီဖန်စီလိုက်နိုင်ခဲ့ပြီးတော့ဂျန်နေတဲ့အဘဝင်နီယားကိုဖန်စီဖို့အတွက်မြိုရဲကိုထောက်ဝဲလာခဲ့လိုက်ပါပြီ။ခေါမိုးပေါ်တွေမှာခုံပြံကြော်လာပြေးနေတဲ့နောက်ထပ်လူစိုးနီယားကိုလည်းဘန်းတို့ကထတ်မှတ်ရှာတွေသွားခဲ့ပြီးဒီလခါမှလည်း rook ကအူဆောင်ကဂျိုသားသမားတွေကိုဖန်စီပေးခဲ့လိုက်ပါပြီ။လူစိုးတွေကိုလိုက်ဖမ်းရင်းဗိုက်စားလာတာကြောင့်ဘန်းတို့ဟာဂျိုသားမြေတော်ထဲမှာရှိတဲ့စားတောက်တန်းစီကိုထွက်လာခဲ့လိုက်ကြပြီး အဲ့ဒီမှာသူတို့ရဲ့ဘൈค์ကိုဖြည့်လို့ရမယ်မုံဘဲတေးရတာတို့ကိုလိုက်ရှာခဲ့ကြပါဗျာဒါပေမဲ့ဇေဒန်းကြီးတဲကို나ရီဝက်လောက်လှည့်တာတော့သူတို့စားလို့ရမယ်အစားအစားကမရှိတာကြောင့်လူစိုးတွေကိုပဲဖမ်းကအိမ်ပြန်ဖို့တော်လဲလုခဲ့ပါဗျာတို့ချိန်မှာပဲဘန်းကိုဆောင်ကြည့်နေတဲ့ဂျိုသားကသူရဲ့ဇက်လိုခေါ်တဲ့ခွေးကြီးကိုထတ်မှဆေးလုခဲ့ပြီးတော့ဇေဒန်းကြီးတခုလုံးကိုရုံးရင်းဆက်ကဖြစ်သွားအောင်လုဖို့စီစဉ်ခဲ့ပါဗျာဘန်းစီကိုပြေးလာနေတဲ့ဇက်ဟာလည်းလာနေတဲ့လမ်းမတရင်ကြောက်เสียကောင်းနဲ့အဖြူအောင်ခဲလေးချော်ကြည့်ပုံစံပြောင်းခဲ့လိုက်ပြီးဆိုင်တဆိုင်ရှိမှရက်နေတဲ့ဘန်းကိုလည်းအတင်းဝင်ရောက်တိုက်ခတ်ခဲ့ပါဗျာ ဘာသာ hazard လိုခေါ်တဲ့ဒုသာပုံစံကိုလည်းပန်းကအမြန်ပြောင်းခဲလိုက်ပြီးတော့သူ့ကိုပြတ်မထားတိုက်ခိုက်နေတဲ့ဇက်ကိုလည်းပြန်လဲခုခံခဲ့ပါသေးတယ်။တကယ်တမ်းမှာပန်းကအခုရောက်လာတဲ့ကဲလေးရှောကြီးကိုသူ့နဲ့အရင်တုန်းကတိုက်ခဲ့ခဲ့ဖူးတဲ့ဧရာမအကောင်ကြီးဇက်ဆိုတာတီမနေခဲ့ပါဘူး။ဘာဖြစ်လို့ဒီကောင်ကြီးကသူ့ကိုပဲမဲပြီးတိုက်ခိုက်နေရတာလဲလို့ပန်းကစဉ်းစားနေခဲ့ပြီးတော့ဘေးမှရှိနေတဲ့ရုကလည်းသူ့ရဲ့လက်နက်တွေကိုသုံးတာဇက်ကိုခုကြီးတိုက်ခိုက်ပေးခဲ့ပါသေးတယ်။ကံကောင်းသောနည်းဖြင့်ရုရဲ့အကူအညီကြောင့်ကဲလေးရှောကြီးကိုအမိအရပန်းစီလိုင်းနိုင်ခဲ့ပေမယ့် အဝေးကနေထိန်းချုပ်နေတဲ့ဂျူသားကလည်းခရယာတန်ဘေးကစက်ကိုပြန်ခေါ်ခဲ့ပါရီးဘန်နိုကြီးနေလို့မှပဲကင်းလေးစောကြီးရဲ့ဗဇတ်သေးကနေအဝါရောင်မိ गो လေးမှုတ်ထုတ်လာခဲ့ပြီးတော့ပတ်ဝန်းကျင်တစ်ခုလုံးကိုမမြင်အောင်လှုပ်ကအဝေးကိုထွက်ပြေးသွားခဲ့ပါရီးစူညာနန်ကိုကြားသွားတဲ့အခါမှာတော့မြို့ထဲမှာပုန်းနေတဲ့ဓမြကောင်းဆောင်ကထွက်ပေါ်လာခဲ့ပြီးဘရုကလည်းသူ့ရဲ့ပါတနာဖြစ်တဲ့ဘန်းကိုလည်းမြင်သွားခဲ့ပါရီးအမှန်တကယ်တော့ဓမြကောင်းဆောင်ဆိုတဲ့လူကလူစိုးကြီးပီကရဲ့လက်ပါသေးစိုက်ပေါ်မဲဖြစ်နေခဲ့ပြီးဘန်းကိုဒီမှာပြန်တွေ့ရတာဝမ်းသာပါတယ်လို့ရွယ်ပြီးနှုတ်ဆက်နေခဲ့ပါရီး စိုက်ဖို့ကလူသားတွေနဲ့အတူနေထိုင်တဲ့ပလန်မာရီစီကားနဲ့အတင်းကျပ်ဓမြတိုက်ခိုင်းတဲ့သူဆိုတာကိုလည်းဘန်းကသိရှိသွားခဲ့ပြီးတော့အဲ့ဒီညမှာပဲထပ်ပြီးတိုက်ခိုက်မှုပြင်ဆင်ခဲ့ပါတယ်ဘန်းကအာမာဒရီလို့ခေါ်တဲ့ကျူသားပုံစံကိုပြောင်းလာစိုက်ဖို့ကိုစာတင်ဖန်ဆီးခဲ့ပြီးတော့ရူကရဲ့ဘက်မှလည်းဓမြခိုင်းတဲ့ကလက်အောက်ငယ်အဖွဲ့သားတွေကိုလိုက်ဖမ်းခဲ့ပါတယ်မြေအောင်မြော့တီတဲမှာပဲဆက်ပြီးကြီးကျယ်တိုက်ပွဲဖြစ်ခဲ့ကြပြီးတော့ပလန်မာတသားရီစီကားနဲ့လူယူလာတဲ့အစင်းမြင့်လက်နက်တွေကိုလည်းစိုက်ဖို့တို့ကထုတ်သုံးခဲ့ပါတယ်သူ့ရဲ့ဆရာကိုတတ်ခဲ့တဲ့အတွက်ကြောင့်ပြန်ပြီးလက်စားချေမယ်လို့စိုက်ဖို့ကကြွေးကြော်နေခဲ့ပြီးတော့ ပန်းကိုပြတ်မှတ်ထားကဥတီတိုက်ခတ်ခဲ့ပါရည်ဒါပေမဲ့စိုက်ဖုံအဲ့ဒီလိုဆုံးဖြတ်ချက်ချတာကရရန်ကိုမှားသွားခဲ့ပြီးတော့ပန်းဟာသူ့ရဲ့အဖွဲသားတွေဖြစ်တဲ့ကေဗင်နဲ့ ጓ င်နှုံးမပါရင်တိုက်ပွဲရဲ့အဓိကလို့မဟုတ်တော့ပါဘူးဒီချက်ကိုသတိထားမိလိုက်တဲ့ရုကလည်းစိုက်ဖုံကိုအနောက်ကနေတွာရောက်တိုက်ခတ်ခဲ့ပြီးတော့မျိုးရဲမှဖြစ်ပြနေတဲ့တိုက်ပွဲကြီးကိုလည်းအဆုံးသတ်ပေးခဲ့လိုက်ပါတယ်သူတို့ရဲ့ရန်မွေးကြီးကိုလည်းအနောက်မှအမြဲရှိနေတဲ့ထူးဆန်းတဲ့ဂျူလာကစောင့်ကြည့်နေခဲ့ပြီးပန်းနဲ့သူ့ရဲ့အဖွဲသားကလွယ်လွယ်ကူကူတိုက်ခိုက်လို့ရမှာမဟုတ်ဘူးဆိုတာနားလဲသိသွားခဲ့ပါတယ် ကိစ္စတွေအားလုံးပြီးသွားတဲ့နောက်မှာတော့ Saiho နဲ့သူ့ရဲ့လူတွေကို Plan မှာရဲရဲရှိတဲ့ကဖန်စီသွားခဲ့ပြီးဒီဖြစ်ပြက်နောက်နေသူ့ကိုအနိုင်ယူလို့ရမယ်မထင်လိုက်နိုင်အောင်လို့ပန်းကိုအော်ပြတော့ရနေပဲစီဇန်1ရဲ့အပိုင်းနှစ်ကလည်းဒီနေရာမှာပြန်ဆောင်သွားခဲ့ပါတယ်ငွေကြေးများလုံးမဲမိမှာပါ G-Movie ကလည်းဂျိုးဆူလိုက်ပါတယ်ဒီနေ့ပြောပြပေးသားမဲ့ဇာကားလေးကတော့ Bandan Omnibus စီဇန်1ရဲ့အပိုင်းသုံးမဲ့ဖြစ်ပါတယ်ဇာတ်လမ်းရဲ့အစမှာတော့ကျွန်တော်တို့ရဲ့အကြီးကဲဇက်ကောင်ဖြစ်တဲ့လူငယ်လေးဘာစတိုးဆိုင်ထဲကိုပေါောက်ထွင်းဝင်ရောက်သွားတဲ့ဂျိုသားကောင်ကိုလိုက်ဖမ်းစီဖို့လုပ်နေခဲ့ပါတယ် megawatt လို့ခေါ်တဲ့ဂျူတာရကောင်ကစိုင်တွဲမှာရှိတဲ့ပတ်စံထုံးဆက်တွေကိုစတင်ဖျက်ဆီးနေခဲ့ပြီး sticky blind ပုံစံပြောင်းထားတဲ့ဘန်းကလည်းခနာကြာမှာစတိုးတိုင်တွေကိုရောက်လာခဲ့ပါတယ်။ဒါပေမဲ့တွဲကြရကိုမွေနောက်တတ်တဲ့ megawatt တွေကတော့ဘန်းကိုဝင်းဝင်းချင်းมาပဲအချို့ဖြိုးထုံးဆက်တွေစတင်တိုက်ခိုက်ခဲ့ပြီးတော့စိုင်တွဲမှာရှိတဲ့လျှက်စက်တွေအလုံးကိုပါဆုပ်ယူထွက်ပြေးဖို့ကြံစည်နေခဲ့ပါတယ်။ megawatt တွေကိုကြီးမြားတဲ့ဘန်းကလည်းအပြင်းအထန်ကိုလိုက်လံဖျက်ဆီးဖို့စီစဉ်ခဲ့ပေမဲ့ကံမကောင်းစွာနဲ့ပဲ megawatt ဂျူတာတွေကအများကြီးပွားထွက်သွားခဲ့ပါတယ်။တမျိုးလုံးကိုဖေးထားတဲ့လျှက်စက်တအားတွေကိုလည်းဆုပ်ယူဖို့အတွ ပြထုံးညာကောင်းတဲ့ပန်ဟာဖီးဘက်လိုခေါ်တဲ့ဂျူတာပေါင်းစံကိုအမြန်ပြောင်းလဲလိုက်ပါတယ်။မက်ဂါဝပ်တီစီမှာရှိနေတဲ့လျှက်စစ်ဓာအားတွေအားလုံးကိုလေဖီးဘက်ဂျူတာကစတင်ဆုပ်ယူခဲ့ပြီးတော့ထိမ့်မနိုင်ထိမ့်မနိုင်ဖြစ်နေတဲ့ဂျူတာပေါက်ဆားတွေအကုန်လုံးကိုလေဆုံးတက်ပေးခဲ့လိုက်ပါရီ။ဒီကိစ္စဟာလေလွန်ခဲ့တဲ့9နှစ်တုန်းကဖြစ်ပျက်ခဲ့တဲ့ကိစ္စတစ်ခုဖြစ်ပြီးတော့အခုချိန်မှာပန်ဟာပလန်ဘာလှုပ်ဝက်မရှင်ကြီးတခုကိုလှုပ်ဖို့စီစဉ်နေခဲ့ပါရီ။အပွဝင်သည့်ဖြစ်တဲ့ရူနဲ့လေဒီကြောင့်နဲ့ပတ်သက်ကဆွေးနွေးတိုင်ပင်ကြီးနေခဲ့ပြီးတော့အခုလှုပ်ဝက်မရှင်ကလျှက်စစ်ဂျူတာမက်ဂါဝပ်တီနဲ့ဆက်ဆက်နေတယ်လို့ပြောဆိုခဲ့ပါရီ။ ညိုရဲကားလူတွေကိုဒုက္ခအငြင်းတန်းလိုက်ပြီးနေတဲ့မေဂါဝက်ကျူတာတွေကရုတ်တရက်ပြောက်ပြောက်သွားတယ်လို့ရုကပန်းကိုရှင်းပြနေခဲ့ပြီးတော့တေးကြတာတစ်ခုကတော့ဒီကျူတာတွေကိုလူစိုးတစ်ယောက်ကပြန်ပေးဆွဲထားတာပဲလို့ပန်းကတုံ့တက်ခဲလိုက်ပါတယ်ဒီလိုနဲ့ပဲညာရောက်တဲ့အခါမှာတော့ပန်းနဲ့ရုတို့ကမေဂါဝက်တွေကိုပြန်ပေးဆွဲနေတဲ့လူစိုးကိုစတင်လိုက်ရှာခဲ့ကြပြီးလွန်ခဲ့တဲ့၅မိနစ်ခန့်လိုမျိုးပဲဒီပြက်သနာကောင်တွေရဲ့အမှုကိုလိုက်ပြီးဖြေရှင်းပေးရပြန်ပါတယ်ညိုထဲမှာရောယောင်ရှိနေတဲ့လူစိုးကိုလည်းပန်းတို့ကတိုးတိုးတိတ်တိတ်ရှာဖွေဖို့စီစဉ်ခဲ့ကြပါမယ် ကမ္မကောင်းဆောင်နဲ့ပဲဒီအမှုနဲ့မတက်ဆိုင်တဲ့လူတွေကိုပဲလိုက်ပြီးဖန်စီမိနေကြပါလိမ့်။ညသက်ကောင်ရောက်တဲ့အချိန်ထိဒီကိစ္စကိုဆက်လိုက်နေကြ जा ပြီးတော့ရူရရဲ့ဘမှာလေလူစိုးကိုမနှက်ပြန့်ကြမှာရှာကြတာပေါ့လို့ပြောလာခဲ့ပါတယ်။ဒါပေမဲ့သူတို့အားယူဖို့လုံနေတဲ့အချိန်မှာပဲမဂါဝက်ဒီကိုပြန်ပေးဆွဲတဲ့တကယ်လူစိုးကထွက်ပေါ်လာခဲ့ပြီးပန်တို့ရထားတဲ့ကားရှိကနေလေဖြတ်သွားခဲ့ပါရီး။ဒူးဆန်းတဲ့လူစိုးပုံစံကိုလေပန်ကတတိထားမိသွားခဲ့ပြီးတော့အနောက်ကနေမတိအောင်တိတ်တိတ်ကလေးခိုးလိုက်သွားဖို့စီစဉ်ခဲ့ပါရီး။ကမ္မကောင်းဆောင်နဲ့ပဲပန်တို့ရဲ့နှောက်ရောက်ခံလိုက်မှုကိုလူစိုးကတတိထားမိသွားခဲ့ပြီးတော့ အတင်းပါလာတဲ့လက်နက်ကိုထုတ်ကဘန်တို့ကိုစတင်ပြေခတ်ခဲ့ပါရီးအနီးနားမှာရထားတဲ့ကားဘူစီးကဘန်တို့ရဲ့လက်ကတိအသေးအံထွက်ပြေးခဲ့ပြီးတော့ဘန်ရဲ့ဘက်မှာလည်း hiplet ဂျူသားပုံစံပြောင်းရင်းအနောက်ကနေထတ်လိုက်သွားခဲ့ပါရီးပြေးနေတဲ့လူစုကိုတားဆီးဖို့အတွက်ဘန်ကမီလုံးနေနဲ့ဇက်တိုက်ထုံနေခဲ့ပြီးတော့မီလူဆဲဆဲမှာယုဒိယဆိုလိုနာယီကအားကုန်သားကလူပုံစံပြောင်းသွားခဲ့ပါရီးဒါ့ပေမဲ့သူမှအားကုန်လို့ရာသေးတဲ့အဖွဲသားအစ်ရူရှိနေတဲ့အတွက်ကြောင့်အဝေးကထမပြေးနိုင်ငယ်မှာပဲလူစုကိုအမီရဘန်စီလိုက်နိုင်ခဲ့ပါရီး သူရဲ့ကားထဲမှာဝတ်ထားတဲ့မဂါဝပ်ဂျူတာတကောင်ကိုလေဘန်နိုးကရှာတွေ့သွားခဲ့ပြီးတော့အခြားကောင်တွေကိုရောဘယ်မှာဝတ်ထားသေးလဲလို့လူစိုးကိုမေးမြန်းစစ်ဆေးခဲ့ပါတိုင်းမျိုးပြင်မှာရှိနေတဲ့လျှက်ဆက်တပ်ပေါင်းမှုကြီးထဲမှာဒီဂျူတာတွေအများကြီးကိုသိမ်းဆည်းထားတယ်လို့လူစိုးကပြောလာခဲ့ပြီးချက်ချင်းဆိုသလိုဘန်နိုးကမျိုးပြင်ကိုပြေးထွက်လာခဲ့ကြပါတယ်လူစိုးပြောတဲ့အတိုင်းပဲတပ်ပေါင်းမှုစ æ ယုံကြီးထဲမှာပျောက်ဆုံးသွားတဲ့မဂါဝပ်ဂျူတာတွေအများကြီးရှိနေခဲ့ပြီးတစုံတစ်ယောက်ကသူ့တို့ရဲ့လျှက်ဆက်ဓာအားတွေကိုအတင်းထုတ်ယူနေခဲ့ပါတယ်ဘန်နိုးစ æ ယုံနဲ့ရောက်လာတယ်ဆိုတာကိုလေလူစိုးဖွဲ့တွေကအထမှန်အတည်သွားခဲ့ပြီးတော့ တဘဲတွေကိုချက်ပြကဗန်နေရူဒိုကိုဆုံးမခိုင်ခဲ့ပါလိ။အမှန်တကယ်တော့လူသောကောင်းသောကမက်ဂါဝက်ဂျူလာတွေရဲ့လျှက်စက်တက်တွေကိုဖြည့်စီရေးလျှက်နေဂျီတခုလို့ဆိုယူနေတာဖြစ်ပြီးအခုမှတည်ချိန်ပြထားတဲ့အစိမ်းပြတ်ဆက်ရုပ်ဝစ်စုံကြီးကိုလည်းထုတ်ပြခဲ့လိုက်ပါရယ်။တပ်ပေါင်းမှုကြီးတွေကိုခုံးဝင်လာတဲ့ဗန်နိုးကိုလည်းတခါတည်းရှင်တို့ပစ်ဖို့အတွက်အထမအစည်းအဝေးနေခဲ့ပြီးတော့မက်ဂါဝက်ဂျူလာတို့ကလည်းသူ့ရဲ့ဝစ်စုံကြီးလေးကိုပြောင်းလဲထည့်ခဲ့လိုက်ပါရယ်။ထို့ကမှပဲမက်ဂါဝက်တွေရဲ့လျှက်စက်တက်တွေကြောင့်မလို့ဆက်ရုပ်ဝစ်စုံကြီးကအသက်ဝင်လာခဲ့ပြီးတော့ဖြည့်စီရေးလျှက်တွေကိုထုတ်တုံးကဗန်နိုးနှယောက်စီကိုပ လူဆိ people, them, yardım, ု 8, nah းကေ for ာင right ်းသောရတိုက်မှူးကိုလည်းဘန်နိုမြောက်စလုံးကအသေးအံပြန်လဲခုခံခဲ့ကြပြီးတော့လက်ပတ်နိုင်တဲ့ကဂရပ်ပဒတ်လို့ခေါ်တဲ့ကျူသားမောင်တောင်ကိုလည်းပန်ကပြောင်းလဲခဲ့ပါရီထူကျူသားရဲ့အစွမ်းကတော့စက်ကြွာဝဲထဲမှာရှိတဲ့ဂရပ်ပဒီမြေဆွဲအားတွေကိုໃຊတယ်လို့ထင်ကြနေသွန်ရှိပြီးဘန်အင်းနဲ့လေဒီကျူသားကိုပထမဆုံးစတင်ထုံသွုံမှုရာဖြစ်ပါရီသူစီကိုပြေးလာနေတဲ့ဆရုပ်ဝိဆုံတဲ့လူဆိုးကိုလည်းပန်ကစတင်ထင်ချုပ်ခဲ့ပြီးတော့မြေရောက်ကိုပြေလဲကြတော့အောင်လက်တစ်ဖက်နဲ့လှုပ်ပစ်ခဲ့လိုက်ပါရီအဖွဲသားဖြစ်တဲ့ရူဟာလေးလူဆိုးပေါက်ဆလေးတွေကိုအများဆုံးတိုက်ခိုက်ရှင်းထုတ်ပစ်ခဲ့ပြီးတော့ စရယဝစ်ဆုံနယ်မှာရှိနေတဲ့မက်ဂါဝက်ဂျူသားတွေကိုလဲကဲထုတ်ပေးဖို့ဂျူသားခဲပါတယ်။ဒါပြင်မဲ့လူစိုးကောင်းဆောင်ဟာသူတို့ထင်ထားသလောက်လွယ်ကူတဲ့အထက်မှာပါမနေခဲ့တာကြောင့်တစ်ချက်နှစ်ချက်လောက်တက်ခိုက်ပြီးရုံနေတဲ့အစုံတတ်မသွားခဲ့ပါဘူး။ပုံစိုးတာကတော့ဝစ်ဆုံမော်ကိုတက်လာတဲ့ရုပ်ကိုအဝေးကိုလွှင့်စင်သွားအောင်တက်ခိုက်ပြလိုက်တာဖြစ်ပြီးဘန်းကိုပါထပ်ပြီးတက်ပြဖို့လှူလာခဲ့ပါတယ်။အခြေအနေတွေအလုံးကပြောင်းမြန်လှန်ပြစ်လိုက်တယ်လို့ချက်ချင်းကိုပြောင်းလဲသွားခဲ့ပြီးတော့အဲ့ဒီနေရာမှာတည်းလူစိုးရဲ့တက်ခိုက်မှုကြောင့်ဘန်းကတိဆုံတော့မလို့ဖြစ်သွားခဲ့ပါတယ်။ဒါပေမဲ့လည်းအဝေးကိုတွန်းထုတ်ခိုင်းလိုက်ရတဲ့ရုပ်ကအချိန်မီပြန်ထလာခဲ့ပြီးတော့ အဏိဏမှာရှိတဲ့မြေကောကားကြီးကိုထိန်းချုပ်ကားလူဆိုးကိုလဲချသွားအောင်ထပ်လုပ်ပြခဲ့ပါရီ။ကံကောင်းစွာနဲ့ပဲဘန်ကလည်းအသက်ဘေးကနေလွတ်မြောက်သွားခဲ့ပြီးတော့ဒီတကားတော့သူ့ကိုလုံးဝညာတာပြီးတော့မှမဟုတ်ဘူးလို့ပြောဆိုရင်းနဲ့အစွမ်းတွေကိုပုံပုံထုတ်သုံးခဲ့လိုက်ပါရီ။လူဆိုးကောင်းတော်ကိုလည်းမိုးပေါ်ကိုတင်လိုက်မြောက်လိုက်လုပ်ရင်းကစားနေခဲ့ပြီးတော့ရူရဲဘမှာလည်းဒီဝစ်စုံတွေမှာဖမ်းချုပ်ခံရတဲ့မဂါဝပ်တွေကိုထပ်မံလွှတ်ပေးဖို့ကြိုးစားခဲ့ပါရီ။သူ၃နေချာဖြစ်တဲ့အများကို၃ကဝစ်စုံတွေကမဂါဝပ်တွေကိုလွှတ်ပေးခဲ့လိုက်ပြီးတော့ဘန်ရဲ့ဘမှာလည်းအစီအမင်းဝစ်စုံကိုတစားစီဖြစ်အောင်ချိန်မွားဖျက်ဆီးပေးခဲ့လိုက်ပါရီ။ ကိစ္စတွေအားလုံးဟာဒီနေရာမှာပဲအဆုံးသတ်သွားခဲ့ပြီးတော့ခဏကြာမှလူသိုးတွေကိုဖမ်းဆီးမဲ့ပလန်မာရဲရဲရှိတွေကလည်းရောက်လာခဲ့ပါတိုင်းတပ်ပေါင်းမှုကြီးကမှဖန်ကန်ထားရတဲ့မက်ဂါဝက်ဂျူသားတွေအားလုံးကိုလည်းပြန်လွှတ်ပေးခဲ့လိုက်ပြီးတော့ရိုးဟာကေဘင်နဲ့ ጓ န်နုလိုမျိုးအတွဲညီတဲ့အဖွဲ့ဝင်တွေတယောက်ဖြစ်လာနိုင်တယ်လို့ပန်ကပြောဆိုနေနေပေစီဇန်1ရဲ့အပိုင်းတုံးကလည်းဒီနေရာမှာပဲပြီးဆုံးသွားခဲ့ပါတိုင်းတငဲချင်းများလုံးပဲမြင်လားပါ G-Movie ကလည်းကြိုဆိုလိုက်ပါတိုင်းဒီနေ့တိဆက်ပေးသွားမယ့်ဇာတ်ကားလေးကတော့ Bandan Omnibar စီဇန်1ရဲ့အပိုင်းလေးပဲဖြစ်ပါတိုင်း လုံငယ်လေးဘန်တော့ကိုအမြဲတမ်းစောင့်ကြည့်နေတဲ့လူစိုးဟာဒီတစ်ခါမှာတော့အဖိုးမတ်တီတောင်သားရဲ့လှဝတ်စကန်းလေးကိုခိုးဝင်လာခဲ့ပါပြီ။အထဲမှာတော့ဘန်ကဂေဘင်ဂျူသားတွေရဲ့လက်နက်တွေစံတမ်းမှုကိုခရိုမတ်တုံဂျူသားပုံစံပြောင်းရင်ကူညီပေးနေခဲ့ပြီးခိုးဝင်လာတဲ့လူစိုးကိုလည်းတရီမထားမိခဲ့ပါဘူး။အမှန်တကယ်တော့အဲ့ဒီလူစိုးဟာဘန်နဲ့ပတ်သက်တဲ့ data အချက်အလက်မှန်သမျှကိုခိုးယူမလို့ဖြစ်ပြီးလုံခဲ့တဲ့၅မိနစ်တုန်းကပြဖြတ်ခဲ့တဲ့ပြဿနာကြီးတစ်ခုကိုလည်းကွန်ပျူတာကနေတဆင့်ဖွင့်ကြည့်မိသွားခဲ့ပါတယ်။ Professor Smu အုပ်ချုပ်ခဲ့တဲ့ဂေဘင်ဂျူကြီးဟာ လွန်ခဲ့တဲ့၅မိနစ်တော့ကတရေပြောင်းမေကာမော့ဂျူသားတကောင်ရဲ့တိုက်ခိုက်ခြင်းကိုခံနေခဲ့ရပါတယ်။အော်နီချွတ်လက်ပတ်နာအီအချောင်းကိုတီးသွားတဲ့အဖိုးမက်ကလည်းကေဗင်ဂျူဂျီစီကိုရောက်ရှိလာခဲ့ပြီးတော့ဘန်ရဲ့လက်ပေါ်မှာရှိနေတဲ့လက်ပတ်နာအီကိုအမြန်ဖြုတ်ပေးဖို့အတွက်တောင်းဆိုခဲ့ပါတယ်။ဂျူသားကောင်ကြီးရဲ့အစွမ်းကိုယှထားတဲ့ဘန်ကလည်းအငြင်းမနေပဲကမြင်းချောထားနေခဲ့ပြီးတော့အစမုဒိုရှိနေတဲ့ဆန်တက်ခန်းထဲမှာပါပတ်ပြေးနေခဲ့ပါတယ်။အစမုကလည်းဘန်ရဲ့ရင်ဘတ်မှာရှိနေတဲ့အော်နီချွတ်တစိလေးကိုတွားရောက်နှိပ်ပေးခဲ့လိုက်ပြီးတော့ငကိုယ်လူပုံစံတိုင်းဖြစ်အောင်ပြန်ပြောင်းပေးခဲ့လိုက်ပါတယ်။ သူတို့မှာအော်နီထွေလက်ပတ်နိုင်တဲ့အရေးကြီးတဲ့ပြဿနာတစ်ခုကိုဖြေရှင်းနေရတယ်လို့အဖိုးမှောက်ကိုပြောပြခဲ့လိုက်ပြီးတော့ဘန်းကူလည်းအခန်းတစ်ခန်းထဲမှာအားယူဖို့အတွက်ဖြောင်ပြခဲ့လိုက်ပါတယ်။တချိန်တည်းမှာပဲသူတို့ရဲ့ဂျိုးကိုဖျက်ဆီးဖို့လာနေတဲ့တရေပြောင်းမေဂါမော့ဂျူသားဟာအက်စမို့တို့ရဲ့စံတတ်ခံအရှိကိုရောက်ရှိလာခဲ့ပြီးတော့အနီနာကအဆအ ው တွေကိုပါအသတင်ဖျက်ဆီးခဲ့ပါရီ။ဒီဂျူသားရဲ့ခန္ဓာကိုယ်ကအခြားမေဂါမော့ဂျူသားတွေနဲ့မတူဘဲအဝါရောင်ဖြစ်ကိုပြောင်းနေခဲ့ပြီးသူရဲ့ပါဇက်ကနေလေပရိုဖက်ဆာအက်စမို့ကိုစက်တားအစမပြတ်ခေါ်နေခဲ့ပါရီ။ သူထွက်မလာမှချင်းကေပင်ဂျူကအစာအုပ်တွေကိုတစ်ခုပြီးတစ်ခုလိုက်ဖြက်စီးနေခဲ့ပြီးတော့စံတပ်ခဲမောင်မာရှိနေတဲ့ဘန်ကလည်းဒီဖြည့်ဖြက်ကိုမြင်သွားခဲ့ပါပြီ။ဘန်ကိုစောင့်ကြည့်နေတဲ့ ጓ န်ကလည်းအခန်းထဲကနေဘဲမထွက်မသားဖို့တားစီနေခဲ့ပြီးနောက်တခါပြောစကားနားမထောင်ရေးအဖိုးမန့်နဲ့တိုင်ပြောမယ်လို့ခြိမ်းခြောက်ခဲ့လိုက်ပါပြီ။ဒါပေမဲ့ဒေသတို့ထွက်ထွက်တဲ့ဘန်ကတော့အမားဖြစ်သူရဲ့ပြောစကားတွေကိုနားမထောင်မဲလက်ပတ်နိုင်တဲ့ကဖီးဘက်လိုခေါ်တဲ့ဂျူသားပုံစံကိုချက်ချင်းပြောင်းလဲခဲ့လိုက်ပါပြီ။မြူလေးကအစာအုပ်တွေကိုဖြက်စီးနေတဲ့အဝါရောင်မေကာမော့ဂျူသားစီကိုလည်းအပြေးတဝရောက်ခဲ့ပြီးတော့ အက်စမူကိုတွေ့ချိန်ရင်သူ့ကိုအရင်ဆုံးဖျက်ချော်ရားလိမ့်မယ်လို့ပြောဆိုခဲ့ပါတယ်စိတ်တို့နေတဲ့ဂျူသားကလည်းဘန်ရဲ့ပြောကြားရတွေကိုကြားကြားစားတင်တိုက်ခိုက်ခဲ့ပြီးတော့အနီနာကအစာအုပ်တွေကိုပါထပ်ပြီးဖျက်ဆီးဖို့လှုံ့လာခဲ့ပါတယ်ဒါပေမဲ့ဘန်ကတော့လူသူရဲ့ဟာကွက်ကိုရှာတဲ့နေရမှာတမိုထူးဂျွန်နဲ့တူဖြစ်တာကြောင့်သူ့ကိုလာတိုက်ခိုက်တဲ့မေဂါမောက်ဂျူသားကိုလည်းအချိန်ခဏအတွင်းမှာပဲအမောက်သိပ်ပေးခဲ့လိုက်ပါတယ်ဒါ့ပေမဲ့အက်စမူနဲ့ထိပ်တိုက်စကားပြောကြည့်နေတဲ့ဂျူသားကတော့အတိခတ်ရပါပြီးတိုင်းအမြဲတမ်းပြန်ထလာနေခဲ့ပြီးဒီတစ်ခါမှာတော့ဘန်ကလည်း41ဂျူသားပုံစံကိုပြောင်းကာထပ်ပြီးတိုက်ခိုက်ပေးခဲ့လိုက်ပါတယ် new စလုံးရေတက်ခိုင်းမှုတွေကပုံပုံပြေထန်လာခဲ့ပြီးတော့သူတို့ပြန်ကုရပြန်ချာရင်းနဲ့ပဲအစမှုတို့ရှိနေတဲ့စံသတ်ခန့်တွေကိုပါရောက်လာခဲ့ကြပါပြီအထဲမှာတော့အစမှုနဲ့သူရဲ့တပည့်ဖြစ်သူကဒုစက်နဲ့စံသတ်မှုတစ်ခုကိုလုံဆောင်နေခဲ့ကြပြီးအမှန်တကယ်တော့အဲ့ဒါကအဝါရောင်မဂမောဂျူသားကိုငကုံပုံစံတိုင်းပြန်လုတ်ပေးနိုင်မဲ့အခ ্রিয়া တစ်ခုပဲဖြစ်ပါတယ်ဒါပေမဲ့သူတို့တွေတိုက်ထနေတဲ့ပစ္စည်းဟာလုံဝါကိုတရားရရခိုင်တော့မပြီးမြောက်သေးတာကြောင့်အချိန်ခဏလောက်ထပ်ပြီးစောင့်မေးဖို့အတွက်မဂမောဂျူသားကိုတောင်းဆိုခဲ့ပါတယ်အခုဒီနေရာမှာကုသမပေးနိုင်ရင်သူတို့ကလည်းအချိန်မရှိတော့ဘူးလို့ဂျူသားကပြောဆိုလာခဲ့ပြီး စမ်းသပ်ခံနေမှာပါထပ်ပြီးတောင်းကြဖို့အတွက်လှုံလာခဲ့ပါတယ်ဒူဂျီမဘဲအစမှုရဲ့အနားမှာရှိနေတဲ့တဘဲဖြစ်သူကအားတေစကားပြောလာခဲ့ပြီးတော့ငကိုးပုံစံနှန်းဖြစ်အောင်သူလှုပ်ပေးနိုင်တယ်လို့ပြောဆိုလာခဲ့ပါတယ်ပရော်ဖက်ဆာအစမှုရဲ့စမ်းသပ်မှုတွေကိုသူသေးချကြည့်ထားတယ်လို့လူစိုးကိုပြောပြလာခဲ့ပြီးတော့ဆရာဖြစ်သူရဲ့ဘက်မှာလည်းဒီကူတာမှုကတိရဂိုင်းနှုံးလေးတောင်အမှားဖြစ်သွားလို့မရဘူးလို့ရှင်းပြနေခဲ့ပါတယ်ဒါပေမဲ့အလင်းစလိုဖြစ်နေတဲ့မဂါမော့ဂျူသားကတော့သူ့တို့တီထွင်နေတဲ့ဖြစ်တဲ့ဖြစ်စည်းကိုလူယူကအဝေးကိုထွက်သွားခဲ့ပြီးဒီကိစ္စကြောင်းကိုသိတဲ့တဘဲဖြစ်သူကပါသူနဲ့သူခေါ်ဆောင်သွားခဲ့ပါတယ် ချောမမာချေခဲ့တဲ့အဖိုးမတ်တို့ကလည်းဒီပြက်တနာကဗာဂျီလဲလို့အစမှုကိုမေးများလာခဲ့ပြီးတော့အရင်၃လုံးကဖြစ်ပြခဲ့တဲ့စံတတ်မှုကြီးတို့ခုအကြောင်းကိုလည်းအစမှုကပြန်ပြောပြခဲ့ပါသေးတယ်။သူတို့တွေနဲ့စကြဗလာကြီးထဲမှာရှိတဲ့အချားကျို့တွေကိုစံတတ်မှုပြုလုပ်စေတဲ့အချိန်တုန်းကကေဗန်နစ်မေဂါမော့လို့ခေါ်တဲ့ထူးဆန်းတဲ့ဂျိုကြီးတို့ခုကိုရှားတွေ့ခဲ့ပါသေးတယ်။ထူးချိုမှရှိကြတဲ့ဂျိုသားတွေကသူတို့ရဲ့ကာတာဂွန်ကိုໃຊတယ်လို့တုံချနိုင် train ရှင်းပြပြီးတော့စံတတ်မှုပြုလုပ်ဖို့ရောက်လာတဲ့အစမှုတို့နဲ့ပါခင်မင်သွားခဲ့ကြပါသေးတယ်။စူစန်းလေးလာခြင်းတွေပြင်းထန်နေတဲ့အစမှုကလည်းမေဂါမော့ဂျိုကြီးကိုနောက်တစ်ဆင့်မြင်ပေးဖို့အတွက် အအနေရရှိတဲ့စံသက်မှုကြီးတစ်ခုကိုထပ်မံလှူဆောင်ခဲ့ပါရည်ဒီစံသက်မှုကြောင့်မယ့်အချမေကာမော့ဂျူသားရည်နဲ့မတူတဲ့တရေပြောင်းအဝါရောင်ဂျူသားတော့ကောင်းထပ်ပေါ်လာခဲ့ပြီးအရာရာတိုင်းကိုလည်းပြောင်းလဲသွားစေခဲ့ပါရည်သူဂျူသားကအချမေကာမော့ဂျူသားရည်လိုမဟုတ်ပဲအပြတ်အစားသာရှိတဲ့တရေပြောင်းမျိုးစေးဖြစ်ပြီးတော့သူ့ကိုကုသဖို့အတွက်လည်းအစမှုကကတိပေးခဲ့လိုက်ပါရည်ဒါပေမဲ့တရေပြောင်းချင်းကိုကုသနိုင်မဲ့ပြည်စီကထင်တာထက်ပိုမှုအချိန်ချင်ကြနေကြတာကြောင့်အခုလိုမျိုးထပြီးတူတောင်းချလာတာပဲလို့ဗန်တော့ကိုရှင်းပြခဲ့ပါရည် အခြေမလောငယ်သူ့ကိုတားဆီးဖို့အတွက်ဘန်နိုဟာကေဗင်ဂျိုကနေစတင်ထွက်ခွာလာခဲ့လိုက်ကြပြီးမေဂါမော့ချူသားတွေအများကြီးနေထိုင်တဲ့ကေဗန်နဲ့မေဂါမော့ချူကိုလည်းတွားရောက်ခဲ့ကြပါတယ်။ဒါပေမဲ့ဘန်နိုရရှိသွားတဲ့အချိန်မှာတော့အဝါရောင်ကအခြားမေဂါမော့ချူသားတွေကိုကြောက်ရွံ့ပြောင်းထားခဲ့ပြီးအနေရရှိနေတဲ့ကုသားမှုကြီးကိုလှုပ်တော့မဲဆိုတာအစမှုကတီးသွားခဲ့ပါရယ်။လဘတ်နိုင်တဲ့ကဟစ်ဘလတ်လို့ခေါ်တဲ့ဂျူသားပုံစံကိုဘန်ကပြောင်းရင်အဝါရောင်ဂျူသားကိုအမြန်ပတ်ရှာခဲ့ပြီးတော့စမ်းသပ်ခန်းကြီးတစ်ခုထဲမှာရှိနေတယ်ဆိုတာကိုပါတီးသွားခဲ့ပါရယ်။ ဗန်ကဟစ်ဘလက်ကျူသားရဲ့ပါဝါတွေဖြစ်တဲ့မိတောက်တွေမိလုံးတွေနဲ့တိုက်ခိုက်ကစမ်းသတ်မှုကိုတားစီခဲ့ပေမယ့်ကမ္ဘာကောင်းဆောင်နေပေဗန်ရဲ့မိဘဝါတွေကကျူသားပေါ်ဗာတဲရမှုမှရှိမနေခဲ့ပါဘူးဒီတက်ဖို့ဆိုတာကတော့အစမှုရဲ့တပည့်ဖြစ်သူကကုသပေးနိုင်မယ့်ဆက်ကြီးကိုကုတ်တင်ရေးတာအအနေငယ်မှာသွားခဲ့ပြီးငကိုပုံစံနှင်းဖြစ်ရမယ်အဝါယောင်ကျူသားဟာလည်းအနီရောင်ဖြစ်ကိုပြောင်းလဲသွားခဲ့ပါတယ်ဒီတိုင်းဖြစ်လာလိုက်မယ်ဆိုတာသူသိနေခဲ့တယ်လို့အစမှုကပြောဆိုလာခဲ့ပြီးအခုဒီကောင်းကြီးကအရင်ကထက်အပြတ်ဆွဲအစတရားလောက်ပုတ်ကြီးလာပြီလို့ထင်ပြခဲ့ပါတယ် အဏ္ဒီယောမေဂါမော့ဂျူလာကလည်းဒီအဖြတ်ဆွာအကြီးကြောင့်တွေးခွက်ပုံတွေကပါပြောင်းလဲသွားခဲ့ပြီးတော့သူ့နဲ့လေစကြဂျူလာကြီးကတော့ဖြတ်စည်းလို့ရလာပြီလို့ပြောဆိုနေခဲ့ပါရစ်အချိန်မှရှိနေတဲ့အစမုရိုရဲ့အဖွဲလေးကိုလည်းစတင်တိုက်ခိုက်ခဲ့ပြီးတော့ကန်နဘောလိုခေါ်တဲ့ဂျူသားပုံစံကိုလည်းဘန်ကပြောင်းကအစမုရိုကိုထပ်ပြီးကယ်တင်ပေးခဲ့လိုက်ပါရစ်အဖိုးမန့်နဲ့အစမုရိုကိုလည်းပေးလို့ရရှောင်ထားကြဖို့အတွက်ဘန်ကအတိပေးခဲ့လိုက်ပြီးလေဗယ်နောက်တစ်ဆင့်မြင့်သွားတဲ့မေဂါမော့ဂျူသားကိုလည်းပြောင်းလဲခုခံတိုက်ခိုက်ခဲ့ပါရစ်နေရသားကစမ်းသပ်ခန်းကြီးထဲမှာပဲပါဝါတွေကိုပြောင်းလဲထုတ်သုံးရင်းတိုက်ခိုက်နေခဲ့ကြပြီးတော့ လာဘနိုင်ကိုကောင်းကောင်းတုံးချတတ်တဲ့ပန်းကိုလည်း Smu ကတတိထားမိသွားခဲ့ပါပြီ။ပဲချိန်နှင်းမှာဘယ်လိုဂျူသားမျိုးထုံထုံရမယ်ဆိုတာကိုလည်း Smu ကអော်ပြောပေးခဲ့လိုက်ပြီးတော့បាយឯបားမှလည်းកាននបោဂျူသားပုံစံကនេះ Diamond Hat ဂျူသားပုံစံအဖြစ်ကိုပြောင်းလဲပေးခဲ့လိုက်ပါတယ်။အမှန်တကယ်တော့ Mega Moth ဂျူသားတွေဟာဘ្លောက်ပဲអាកជាနေခဲ့ပါသေးတယ်။ Diamond Hat လို့ဂျူသားမျိုးစိတ်တွေကိုတော့ဘ្លូမှရှင်ចားလို့မရပါဘူး။ផានသားပုံစံចောက်တုံးនេះကိုလည်းပန်းက쌓တယ်ထုံထုံခဲ့ပြီးတော့អាកជាလိုက်ပါတယ်ဆိုတဲ့ Mega Moth ဂျူသားကိုလည်းផានឡောင်ឯនេះ ው ထဲကအណាយူပေးခဲ့လိုက်ပါသေးတယ်။ ဒီကိစားကြီးကိုကြည်ပြီးတော့လေ Smu ကအတွေ့အကြုံအမှန်ဝင်လာခဲ့ပြီးတော့ Oni Twin လက်ပတ်နိုင်ကိုပန်ကပဲဆက်လက်ထိန်းနေတာကအရှင်ပြေလိုက်မယ်လို့အဖိုးမတ်ကိုပြောဆိုခဲ့ပါတည်းဒီလိုနဲ့ပဲပန်နဲ့ Oni Twin လက်ပတ်နိုင်တို့ရဲ့ကံတရားကဆက်သွားခဲ့ပြီးတော့ဒီဖြစ်ပျက်ကိုလေ Data Chalet တွေခိုးယူနေတဲ့လူတွေကတီသွားခဲ့ပါတည်းပန်ဆိုတဲ့ကောင်ကတော်ယုံတန်ယုံကံကောင်းပြီးဟီးရိုးဖြစ်လာတာမဟုတ်ဘူးပဲလို့ပြောဆိုနေခဲ့ပြီးတော့အခုရှိနေတဲ့လောက်ဝစခန်းကြီးတဲကနေလေတိတ်တိတ်လေးပြန်ထွက်သွားနေတယ်ပဲစည်စည်ဝိုင်းရဲ့အပိုင်းလေးကလည်းဒီနေရာမှာပြေးဆုံးသွားခဲ့ပါတည်းတငဲသမားလုံးဝမင်းကပါကြည်မှုပီကန်းနေကြိုးဆိုလိုက်ပါတယ် ဒီနေ့ပြပြပေးသားမယ့်ဇာတ်ကားလေးကတော့ Bandan Omnibot Season 1ရဲ့အပိုင်း9ပဲဖြစ်ပါတယ်။ဆက်လိုင်းရဲ့အစမှာတော့မြေအောင်မှာတီရှိတဲ့ဂျူသားမျိုးတော်ကြီးတွေမှာစန္နာလိုခေါ်တဲ့ဗီလိန်လူဆိုးကြီးတစ်ယောက် ਨੇ ဘန်တို့ကတိုက်ခိုက်နေခဲ့ကြပါတယ်။မြို့ထဲမှာရှိကြတဲ့ဂျူသားတွေကလည်းဘန်တို့ရဲ့တိုက်ပွဲကိုအဝေးကနေလှမ်းငေးကြည့်နေခဲ့ကြပြီးတော့ဘသူနိုင်မလဲဘသူရှုံးမလဲဆိုတာကိုပါလောင်းကြေးထပ်နေခဲ့ကြပါတယ်။ဘန်က Electric Yeti လို့ခေါ်တဲ့အဝါရောင်ဂျူသားပုံစံကိုပြောင်းလဲထားခဲ့ပြီးတော့ဗီလိန်လူဆိုးကြီးဖြစ်တဲ့စန္နာကိုလည်းအလဲထိုးဖို့စူးစမ်းနေခဲ့ပါတယ်။ ဒါပေမဲ့သူတို့ဖြစ်နေတဲ့တိုက်ပွဲတဲကိုဂျူသားကလေးငယ်တယောက်ကမစီမဆိုင်ပြေးဝင်လာခဲ့ပြီးတော့ဆန်တာရဲ့တိုက်ခိုက်မှုကိုပါခံရမှလို့ဖြစ်သွားခဲ့ပါတည်းဒီကိစ္စကိုမြင်လိုက်ရတဲ့ပန်ကလည်းကလေးငယ်စီကိုအမြန်ပြေးတာချက်ချင်းကယ်တင်ပေးခဲ့လိုက်ပြီးကမ္ဘာကောင်းပေါ်နေပေအဲ့ဒီလူရဲ့ကြောင့်ပန်ကဆန်တာရဲ့ဖန်ဆင်းခြင်းကိုခံလိုက်ရပါတည်းသူ့ရဲ့လက်မှာပတ်ထားတဲ့အော်နီထွေလက်ပတ်နာရီကိုလည်းဆန်တာကဓမ္မဖြိုးရီကိုဂျူသားလာခဲ့ပြီးအဝေးကနေကြည့်နေတဲ့ဂျူသားတို့ရဲ့ဘက်မှာလည်းမျက်တောင်တစမခတ်ဘဲငေးကြည့်နေခဲ့ကြပါတည်းတိုးမဲ့မဲ့လည်းပန်ကသူ့ရဲ့အားသာချက်ဖြစ်တဲ့ဖြတ်တုံးညာကိုစတင်ထုတ်သုံးခဲ့ပြီးတော့ မကြောက်ခန့်လိုက်ရတဲ့သူ့ကိုယ်သူလုံမြောက်အောင်ပြင်ထိုင်နဲ့လျှက်စည်းလိုက်တွေကိုထုံလွန်ပေးလိုက်ပါရင်အနံ့ရပြီလို့ထင်နေတဲ့စန္ဒာရဲ့ခန္ဓာကိုယ်စီကိုလည်းလျှက်စည်းတွေကကူသွာပေးပြီးတော့အချိန်တွေအားလုံးကိုဂျွန်းထိုးမောက်ခုံပြောင်းပြန်လန့်ပြစ်ခဲလိုက်ပါရင်ပွဲကြီးနေကြတဲ့ပိတ်သက်တွေတဲကိုဘလာနေဟုန်တာလိုခေါ်တဲ့တိမ့်ပတ်ပညာရှင်တယောက်ကရောက်ရှိလာခဲ့ပြီးတော့ရှောက်ပြီးစေးပြားတယ်လို့မျိုးအခြားသူတွေကိုသူ့ရဲ့ပြစည်းတွေအတင်းထိုးယောင်းနေခဲ့ပါရင်ပြိုင်ဘွဲကိုနိုင်ရရှိသွားတဲ့ဘန်းကိုလည်းထိုးတိမ့်ပတ်ပညာရှင်ကတတိထာမိသွားခဲ့ပြီးတော့သူ့ရဲ့ပြစည်းတွေကိုအလကားပေးကကြောင်ညာခိုင်းဖို့အတွက်လည်းအကြံရသွားခဲ့ပါသည် ဒါကြောင့်ဘလာနီဟော့စတာကအဲဒီမှာရှိတဲ့ဘန်းစီကိုတွာရောက်ခဲ့ပြီးတော့သူကဒီမီအောက်မြို့တော်မှာနာမည်တလုံးနဲ့နေထိုင်တဲ့ထူးချွန်တဲ့တိပတ်ပညာရှင်ပဲလို့စားတဲ့မိစ္ဆာသကားဆူခဲ့ပါဗျာ။သူကိုယ်တိုင်တိဖန်ပန်ဒီတာတဲ့ထူးဆန်းတဲ့ဆေးရည်တွေကိုလည်းဘန်းကိုထုတ်ချွားခဲ့ပြီးတော့သူနဲ့အတူတူအလုပ်တွဲလုပ်ဖို့စိတ်ဝင်စားလာလို့မေးကြည့်ခဲ့ပါဗျာ။စကားကြွားကြည်ရဲ့ကဲတင်ရှင်ဘန်းအချောင်းကိုမသိသေးတဲ့ဘလာနီကတော့ပြောသမျှစကားတိုင်းကိုပုံကြီးချဲ့ကာရန်တမ်းပြောဆိုနေခဲ့ပြီးကြီးနေတဲ့ပြိတက်တွေစိတ်ဝင်စားလာအောင်စမ်းသတ်မှုတစ်ခုကိုပါပြုလုပ်ပြခဲ့ပါဗျာ။ ပြုကိုယ်ရိုင်းအနည်းနဲ့ဆယ်လောက်ချိန်ကုန်ခံပြီးရှားပွေထားတဲ့တဘာဝဈေးမျိုးကိုလည်းပိတ်သက်တီမြင်အောင်ထုတ်ပြခဲ့ပြီးတော့ဒီဈေးကိုစမ်းသက်ခံမဲ့လူတယောက်လောက်ရှေးထွက်လာပေးပါလို့တောင်းဆိုခဲ့ပါသေး යි ထូចိမှာပဲဂျူသားရဲ့ခြေထဲမှာရှိနေတဲ့ကြောက်တုံးဂျူသားကောင်ကအရှိကိုထွက်လာခဲ့ပြီးတော့ဒီစမ်းသက်မှုကိုသူလုံးကြည့်မယ်လို့ပြောဆိုခဲ့ပါသေး යි အမှန်တကယ်တော့အားလုံးရဲ့ရှင်းကိုထွက်လာတဲ့ဂျူသားကဘလာနေနဲ့ဇက်ဂျူတိုက်ထားတဲ့လက်ထောက်တယောက်ဖြစ်နေခဲ့ပြီးအပင်ပေါက်သေးတဲ့ချို့ကိုလည်းစတင်စမ်းသက်ပြခဲ့ပါသေး යි ဘန်ကတော့ဒီဖြစ်စဉ်ကြီးတစ်ခုလုံးဟာဂျူတင်ဇက်တိုက်ထားတယ်ဆိုတာကိုသိနေခဲ့ပေမယ့် မတိနားမလဲသေးတဲ့တချို့ဂျိုသားတွေကတော့အပင်ပေါက်သေးကိုဈေးကြီးပေးပြီးအလို့ရဝယ်နေကြကြပါသေးတယ်။တူထုတ်တဲ့ကွန်ပျူစီတိုင်းမှာစိုးချိုလုံးဝမရှိဘူးလို့ပလာနေကရဲရဲကြီးကိုအာမခံပြောဆိုနေခဲ့ပြီးတော့ဘန်းကလည်းတူပုံးခုနေတိုင်းနဲ့လှုပ်ဝက်နေရစီကိုခေါ်သွားပေးခဲ့ပါသေးတယ်။အဲ့ဒီနေရာမှာပဲတူဆန်းတဲ့တီထွင်မှုတွေကိုတူမြဲလုတာဖြစ်တယ်လို့ဘန်းကပြောပြနေခဲ့ပြီးတော့အလောက်တည်းလှုပ်ဆဲဝဲသားရဲ့အချိန်မရသေးတယ်လို့ရတယ်လို့ထပ်ပြီးရှင်းပြခဲ့ပါသေးတယ်။အာယုံလာနောက်နေတဲ့ပလာနေဆိုတဲ့တိတ်ပတ်ပညာရှင်ចောင်းကူလည်းပန်းကအနှဲငယ်သိချင်သွားခဲ့ပြီးတော့အဖိုးမတ်တို့ရဲ့စကန်ထဲမှာရှိနေတဲ့ရူကိုလည်းလန့်ဆတ် dwell ခဲ့ပါသေးတယ်။ သိမ့ States, no the so ်ပင so ် so းညာရှင်ဗလာနီဟို့တာဆိုတဲ့လူចောင်းကိုတစ်ချက်လောက်ရှာကြည့်ပေးပါလားလို့ပန်းကရူကိုတောင်းဆိုခဲ့ပြီးတော့နောက်တမိနစ်အတွင်မှာပဲရာဇီရမဲလို့ရူကပြန်ပြောခဲ့ပါသေးတယ်။သိမ့်ပင်းညာရှင်ဗလာနီဟို့တာဆိုတဲ့လူကတရားမဝင်စမ်းသတ်မှုတစ်ခုကိုပြုလုပ်ခဲ့ပြီးတော့အဲ့ဒီကိစ္စကြောင့်ပဲအလထုတ်ခံရရတယ်လို့ရူကပြန်ကြောင်းကြားခဲ့ပါသေးတယ်။ဒါပေမဲ့သူဘာစမ်းသတ်မှုလို့လို့အလထုတ်ခံရရလဲဆိုတာကိုတော့ရှာကြည့်လို့မရသေးဘူးလို့ပန်းကထပ်မပြောပြခဲ့ပြီးရုတ်တရက်ဆိုလိုပန်းရှိနေတဲ့နေရာကိုထိုးဆင်းတဲ့ဂျူတာကောင်ကရောက်လာခဲ့ပါသေးတယ်။ဒါပေမဲ့ဒီဂျူတာကတော့ပန်းဟာဆော့ကျလာကြီးကိုကဲတင်ပေးတဲ့သူရဲကောင်းဆိုတာကိုတည်နေခဲ့ပြီး သိမ့်ဘပညာရှင်ဗလာနေနဲ့ပတ်သက်တဲ့တဲ့တဲ့ချက်လက်ကျုပ်ကိုပေးတရားရှိတယ်လို့ပြောလာခဲ့ပါတယ်ဗလာနေဟော့စတာကဟာသူရဲ့ထူးဆိုင်တဲ့ပစ္စည်းတွေကိုထုတ်ထုတ်နိုင်ဖို့အတွက်ကျူသားတော်ကောင်ကိုအချင်းချနှိတ်ဆက်နေကြအောင်ပြောဆိုရှင်းပြနေခဲ့ပြီးတော့အခုပဲသူကိုချချင်းတော်ဖမ်းတင်တယ်လို့ကျူသားကပြောလာခဲ့ပါတယ်ဗလာနေနဲ့ပတ်သက်ပြီးအနှဲငယ်စိတ်ခုနေတဲ့ပန်ကလေထူကျူသားရဲ့ပြောစကားတွေထဲအောင်ဒီကိစ္စကိုဆောင်တန်းကြည့်ဖို့သဘောတူခဲ့လိုက်ပြီးခုနကလို့ဝတ်စမ်းတခန်းစီကိုပြောင်းသွားခဲ့ကြပါတယ်ကံကောင်းခြင်းတော်သူတို့ရောက်သွားတဲ့ချိန်သိမ့်ဘပညာရှင်ကအပြင်းကိုယောင်းနေခဲ့ပြီး စပိုင်ဒါမန်ကြီးလိုခေါ်တဲ့ဂျိုတာပုံတန်ကိုပြောင်းလာအတဲကိုခုံဝင်ခဲ့ကြပါရစ်ဇန်တခန်းထဲကိုရောက်တဲ့အခါမှာတော့ဘန်လို့ထင်ထားတဲ့အချိန်မှာစကွီချက်လိုခေါ်တဲ့ပူလိုလိုဘာလိုလိုဂျိုသားလေးကိုရှားတွေ့သွားခဲ့ပြီးဒီကောင်ကိုဖန်လုံးကြီးတဲ့အထက်ကအတုံးချပြီးဆေးရည်တွေပေါက်ဆက်နေတယ်ဆိုတာကိုလည်းနားလဲသွားခဲ့ပါရစ်ဒီကောင်လေးဟာစကြောက်လာတဲ့ကရှားပါမျိုးစိတ်တွေတဲ့ကတကောင်ဖြစ်တယ်ဆိုတာကိုလည်းဂျိုသားကထပ်မံစင်ပြာနေခဲ့ပြီးတော့သူ့ကိုယ်ကဲထုတ်ကအပြင်ကိုထွက်ပြေးချဖို့အတွက်လည်းထပ်မံစီစဉ်ခဲ့ပါရစ်ဒါပေမဲ့သူတို့အဲ့ဒီလိုထွက်ပြေးဖို့ခြေလမ်းလှမ်းလိုက်တဲ့အချိန်မှာပဲပလာနေကပြန်ရောက်လာခဲ့ပြီးတော့ စက ्वी ချတ်ကိုယူပြီးပြေးဖို့လုပ်နေတဲ့ဘန်ဒုကိုလည်း追 đuả ခဲ့ပါတယ်။တောင်းရောက်သားကအဲ့ဒီအခန်းထဲမှာပဲစာတင်တိုက်ပွဲဖြစ်ခဲ့ကြပြီးတော့လှုပ်ဝတ်စံတကတ်ထဲမှာ ཕ ွတ်ထားတဲ့စက ्वी ချတ်အចောင်းကိုလည်းတယောက်တစ်ပေါပြောဆိုနေခဲ့ကြပါတယ်။ဒီလိုနဲ့ပဲဘန်က MV ဘိန်းလိုခေါ်တဲ့လျှက်စစ်ဂျူသားပုံသားကိုထတ်မှန်ပြောင်းလဲလိုက်ပြီးတော့ဖန်လောင်ရင်ထဲမှာပိတ်ခံထားရတဲ့စက ्वी ချတ်ဂျူလားလေးကိုလည်းအမြန်ကယ်ထုတ်လာခဲ့လိုက်ပါတယ်။ဒါပြင်မှာဘန်မတီသေးတာကတော့စက ्वी ချတ်ဆိုတဲ့အကောင်လေးကအောက်ဆီဂျင်ဓာင်းငွေနဲ့တိုက်တွေးလို့ရှိရင်အဆမတန်ကြီးထွားလာတတ်တာဖြစ်ပြီးရူရရဲ့ဘမှာလည်းဒီចောင်းကိုလှမ်းပြဖို့အတွက်ဘန်ကိုအချိန်မီဆက်သွဲခဲ့ပါ တုံ့ပြန်မဲ့ကံမကောင်းစရနဲ့ပဲ squeecher လေးဟာကဘာမြေမျက်မှာရှိတဲ့ oxygen လေးတွေနဲ့ထိတွေ့သွားခဲ့ပြီးတော့ယူဆောင်လာခဲ့တဲ့ဘန်ရဲ့လက်ထဲမှာတည်းជីထွားလို့လာခဲ့ပါတယ်။လောက်ဝတ်စကန်းရှိရာကိုယူသွားဖို့လုပ်နေတဲ့ဘန်ရဲ့လက်ထဲကနေလေ squeecher လေးဟာလොမြောက်သွားခဲ့ပြီးတော့မြို့လေကောင်ကိုပြုတ်ကြတာကသူ့ရဲ့တကယ်ပုံစံအမှန်ကိုပြောင်းလဲသွားခဲ့ပါတယ်။ oxygen နဲ့ထိတွေ့တာများလေလေ squeecher ရဲ့အရွယ်အစားကပိုမိုကြီးလာလေလေဖြစ်နေခဲ့ပြီးနောက်ဆုံးမှာတော့ Hollywood စကားတွေကလိုမျိုးအီယာမအကောင်ကြီးဖြစ်ပြောင်းလဲသွားခဲ့ပါတယ်။မြို့ထဲမှာနေထိုင်ကြတဲ့လူသားတွေကိုလည်း squeecher လေးကစတင်အနေနဲ့ပြူလာခဲ့ပြီးတော့ ပန်ရဲ့ရူတိုရဲ့ဘက်မှာလည်းဒီကောင်ကြီးကိုစတင်တားသိဖို့ပြင်ဆင်နေကြပါတယ်။အီယာမားအကောင်ကြီးကိုထိန်းချုပ်နိုင်ပေဂျူဒါပုံစံကိုလည်းပန်ကတကောင်ပြီးတကောင်ပြောင်းလဲတိုက်ခိုက်ကြီးနေခဲ့ပြီးနောက်ဆုံးမှာတော့ဘလော့လိုခေါ်တဲ့ဂျူဒါပုံစံနဲ့အနိုင်ယူဖို့ဆုံးဖြတ်ခဲလိုက်ပါတယ်။ဒီကောင်ကြီးရဲ့ခန္ဓာကိုယ်ကဘာလက်နဲ့မှတိုက်ခိုက်လို့မရဘူးဆိုတာကိုလည်းပန်ကသတိထားမိသွားခဲ့ပြီးတော့အခုသူ့ကိုကြီးထွားလာအောင်လှုပ်ပေးနေတဲ့အောက်ဆီဂျင်တွေကိုဖြတ်တန်းပြတ်မှရမယ်လို့ရူကပြောပြခဲ့ပါတယ်။ပန်ကဘလော့ဂျူဒါရဲ့အားသာချက်ဖြစ်တဲ့ခန္ဓာကိုယ်အကျုံးချုပ်ထွက်တာကိုအသုံးပြုကအီယာမားကောင်ကြီးကိုဖုံးအုပ်ပစ်ခဲလိုက်ပြီးတော့ အောက so, ်ဆီဂျင uh ်တန so, uh ်းကွ okay. ေ like းတွေနဲ့ ठी တွေးတာကိုလုံးဝအဆက်တွေပြတ်တော့အောင်ကြိုးစားကြည့်ခဲ့ပါတယ်ကံကောင်းတော့လည်းဗန်းချလိုက်တဲ့သုံးပြချဟာဒီနေရာမှာတကယ်ကိုအလုပ်ဖြစ်သွားခဲ့ပြီးတော့အေယာမကောင်ရွယ်စားကနေလည်းတဖြည်းဖြည်းပြန်သေးတာကငကောရွယ်စားကိုပြန်ရောက်ရှိသွားခဲ့ပါတယ်ဒီစကွိချ်ချဂျူတာအချောင်းကို ठी တဲ့ပလာနေကလည်းဗန်းစီကိုအမြန်ပြေးလာခဲ့ပြီးတော့ခုနကထပ်ပိုပြီးခိုင်ခိုင်နဲ့ဖန်လုံးနဲ့ထပ်ပြီးအုပ်ပေးခဲ့လိုက်ပါတယ်ဒီတခါမှတော့ဖန်လုံးဟာအောက်ဆီဂျင်တန်းကွေးတွေမကားပဲအကြံပန်းတန်းခိုင်တိုင်းနဲ့ဖန်လုံးဖြစ်ကိုပြောင်းလဲသွားခဲ့ပြီးတော့အခွေသားဖြစ်တဲ့မှုကလည်းခဏကြာမှအခင်ဖြစ်တဲ့နေရာကိုရောက်ရှိလာခဲ့ပါတယ် ဒီကိစ္စတွေအလုံးဟာဘန်နေဒူပါလာတဲ့ဂျူသားကြောင့်ဖြစ်ရတယ်ဆိုတာကိုလည်းအကုန်လုံးကနားလည်သွားကြပြီးတော့တပတ်ကဂျူသားရဲ့ဘက်မှာလည်းအဖမ်းမခံချင်တာကြောင့်အဝေးကိုတွေ့ပြေးသွားခဲ့ပါတယ်ကိစ္စတွေအလုံးပြီးသွားရင်တော့ပန်ကဘလာနေကိုတွားရောက်စကားပြောခဲ့ပြီးသူတို့နှစ်ယောက်လုံးကိုပလန်ဘာတရားရုံးမှာဓမ္မဆစ်ဆေရုံးမှာဖြစ်တယ်လို့ရှင်းပြခဲ့ပါတယ်အဖမ်းမခံချင်တဲ့ဘလာနေကလည်းခုနကဂျူသားလိုမျိုးယူကြောင့်ကြောင့်အကွက်တွေနှင်းသွားခဲ့ပြီးတော့နောက်ထပ်ဓာမျိုးမလွတ်တော့ပါဘူးလို့အော်ဟစ်ကပြောဆိုသွားရင်းနဲ့ပဲစီစဉ်ဝိုင်းရဲ့အပိုင်းကားကလည်းဒီနေရာမှာပြီးဆုံးသွားခဲ့ပါတယ်တငငင်းများလုံးမင်းလားပါ Jio Movie ကနေကြည့်ရှုလို့ရပါတယ် ဒီနေ့ပြပြပြပေးထားတဲ့ဇာကားလေးကတော့ Bandan Omni Park Season 1ရဲ့အပိုင်း6ပဲဖြစ်ပါတယ်။ဇလန်းရဲ့အစမှာတော့ဘန်းကိုအငြင်းတမ်းလိုင်းနောက်ရှက်နေတဲ့ကြူသားလူစိုးကြီးဟာဒီတစ်ခါမှာလဲစိုင်းတဆိုင်ရှေ့မှာနေလက်စာဝင်းဝင်းနေတဲ့ဘန်းကိုထတ်ပြီးတိုက်ခိုက်ပြပါမယ်။သူ့ရဲ့တပဲတော်ဖြစ်တဲ့ဇက်ဆိုရဲ့ခွေးကြီးကိုလဲအေယာမပိုးတိကောင်းကြီးဖြစ်ပြောင်းလဲခိုင်းခဲ့ပြီးတော့မျိုးလဲကောင်မှရှိနေတဲ့ဘန်းကိုတွားရောက်တိုက်ခိုက်ခိုင်းခဲ့ပါတယ်။မျိုးသူမသားရီရဲ့ဘန်းမှလဲမြေရောက်ထဲကနေထွက်လာတဲ့အေယာမပိုးတိကောင်းကြီးကိုမြင်သွားခဲ့ကြပြီးတော့အကုန်လုံးလန့်ဖြန့်သွားအဝေးကိုထွက်ပြေးသွားခဲ့ကြပါတယ်။ နေလေသာဝဲပြီးထွက်လာတဲ့ပန်ကလည်းထိုအေယာမဘုရီကောင်ကြီးကိုထတ်မြင်သွားခဲ့ပြီးတော့လက်ပတ်နိုင်တဲ့ကဒိုင်မွန်ဟဲလို့ခေါ်တဲ့ဂျိုသားပုံစံကိုချက်ချင်းပြောင်းလဲပီးပါရင်မျိုးလေကောင်တိတ်တဲမှာပဲဘန်နဲ့ဒီကောင်ကြီးတို့ကအစာတင်တိုက်ခတ်ခဲ့ကြပြီးတော့ဒီလောက်ကြီးတဲ့တရတော် वाची ကိုဘဲကောင်ထိချင်းုံနေတာလဲလို့ပန်ကစဉ်းစားနေခဲ့ပါရင်ဒိုင်မွန်ဟဲဂျူလာရဲ့အစွမ်းနဲ့ပဲအေယာမဘုရီကောင်ကြီးကိုအလဲထိုးခဲ့လိုက်ပြီးတော့ဇက်ရှုံးနေတော့မယ့်ဆိုတာသိတဲ့ဂျိုသားလူသားကလည်းလေးဂျူနိုင်းအချက်ပေးကသူ့ကိုပြန်ခေါ်ခဲ့ပါရင်အစုံးတိုက်ခွက်ကိုထုတ်သုံးဖို့ပြင်နေတဲ့ဘန်စီကနေလေဇက်ကအမြန်ထွက်ပြေးသွားခဲ့ပြီးတော့ ဒီဘိုးကောင်ကြီးကဘယ်ကနေရောက်လာရတာလဲလို့ထပ်ပြီးစဉ်းစားနေခဲ့ပါပြီ။တိုက်ပွဲပြီးသွားတဲ့နောက်မှာတော့ဘန်ကသူ့ရဲ့အဖွဲသားဖြစ်တဲ့ရူစီကိုပြန်သွားခဲ့ပြီးတော့ခုနကဖြစ်ပျက်သွားခဲ့တဲ့အီယာမဘိုးတိကောင်ကြီးចောင်းကိုလည်းပြန်ပြောပြခဲ့ပါသေးတယ်။ဒီလိုတလိတ်ဆန်နေကိုထိန်းချုပ်ခိုင်းသေးတဲ့သူကဒေါက်တာအန်နီမိုတယောက်ပဲရှိတယ်လို့ဘန်ကထပ်ပြောလာခဲ့ပြီးတော့သူ့ကိုလိုက်ရှာဖို့အတွက်လည်းထပ်မံစီစဉ်ခဲ့ပါသေးတယ်။ဒါပေမဲ့အဖွဲသားဖြစ်တဲ့ရူဟာပလန်မာဌာနချုပ်ကိုခုနလေးကတည်းကဆက်တွေ့ထားတဲ့အတွက်ကြောင့်ဒေါက်တာအန်နီမိုကကျင်းထောင်းနေမှာပဲအေးအေးဆေးဆေးရှိနေပါသေးတယ်လို့ပြန်ပြောပြခဲ့ပါသေးတယ်။ ဒို့ပေမဲ့ဘန်းကတော့ကိုတိုင်မြင်တွေ့ထိတွေ့မှယုံကြည်တတ်တဲ့သူဖြစ်တာကြောင့်ဒေါက်တာအနီမို့ကိုဖမ်းချုပ်ထားတဲ့ပလမာဌာနကိုလည်းချက်ချင်းသွားရောက်ခဲ့ပါတယ်။ရုကတော့ပြောမရဆိုမဘန်းကိုတက်တည်ပြချင်တာကြောင့်ဒေါက်တာအနီမို့ကိုဖမ်းချုပ်ထားတဲ့အခန်းရှိရာကိုခေါ်သွားပေးခဲ့ပြီးဟိုရောက်တဲ့အခါမှာတော့သူသန်းသွားတဲ့ဒေါက်တာအနီမို့ကပြောင်းနေခဲ့ပါတယ်။သူ့ရဲ့အခန်းထဲကိုဝင်ရှာကြည့်တော့လေကလေးကစားတဲ့အရုပ်တွေနဲ့တာပြည်နေခဲ့ပြီးအေယာမဘိုးကောင်းကြီးကိုလွတ်လိုက်တဲ့သူကဒေါက်တာအနီမို့ဆိုတာတေးကြသွားပြီလို့ဘန်းကကောက်ချက်ချခဲ့လိုက်ပါတယ်။ လူတို့ရဲ့အချင်းချင်းဆိုင်ကိုတည်နေတဲ့ဘန်ကလည်းအခန်းတောက်မှာရှိနေတဲ့အင်တာကွက်ကိုဖဲချေခိုင်းလိုက်ပြီးတော့တူတင်ထားတဲ့အတိုင်းပဲဒေါက်တာအနီမိုကမြေအောင်လိုင်ကောင်းတစ်ခုကိုဖောက်ထုတ်တာထွက်ပြေးသွားခဲ့ပါတယ်။ကျမ်းပြေပေါ်မှာရှိနေတဲ့ပျော့ဆိတ်တန်းကြီးကိုလည်းရုကမြင်သွားခဲ့ပြီးတော့ဒီကောင်းကြီးရဲ့နောက်ကိုလိုက်သွားရင်းဒေါက်တာအနီမိုစီကိုယောက်နိုင်တယ်လို့ဘန်ကိုပြောပြခဲ့ပါတယ်။ဒီလိုနဲ့ပဲရုတို့ဟာမြေအောင်လိုင်ကောင်းကြီးတဲ့ကိုဆင်းလာခဲ့လိုက်ကြပြီးတော့ပျော့ဆိတ်တန်းကြီးတောင်းနေတဲ့လမ်းကြောင်းတိုင်းဆက်လိုက်သွားခဲ့ကြပါတယ်။သူချင်းမှာပဲလိုင်ကောင်းကြီးတဲ့မှာရှိနေတဲ့အရာမပျော့ဆိတ်ကြီးတွေကဘန်တို့စီကိုရောက်ရှိလာခဲ့ပြီးတော့ တော်တဲ့အနီမောစီကိုတွားလို့မရအောင်ကြဖြတ်ကတားစီနေခဲ့ကြပါရိတ်။အော်နီထွေလက်ပတ်နိုင်တဲ့ကအေဂိုလိုခေါ်တဲ့ဂျိုသားပုံစံကိုလည်းပန်းကပြောင်းလဲခဲ့လိုက်ပြီးတော့သူတို့ရှိကိုရောက်လာတဲ့အီယာမပွဲဆိတ်တွေကိုလည်းပြန်လဲခုခံတိုက်ခိုက်ခဲ့ကြပါရိတ်။ဒါပေမဲ့သူတို့တိုက်ခိုက်တဲ့အတန်းတွေကပူကျဲလာလေလေပွဲဆိတ်အကောင်ကြီးတွေကပိုများလာလေလေဖြစ်နေခဲ့ပြီးတော့ရူယဲဘမှာလည်းဒီနေရာကနေအများဆုံးထွက်ပြေးမရတော့မဲလို့ပန်းကိုပြပြားခဲ့ပါရိတ်။ဒီလိုနဲ့ပဲမြေအောင်မှရှိနေတဲ့လိုင်ကောင်းကြီးတခုရဲ့ကိုပြေးဝင်သွားခဲ့ကြပြီးတော့အီယာမပွဲဆိတ်ကြီးတွေရဲ့တိုက်ခိုက်မှုကနေလဲတင်းရှောင်းခဲ့ကြပါရိတ်။ အဲ့ဒီလိုထွက်ပြေးလိုက်တာကသူတို့တွေအတွက်အရန်ကိုကန်ကောင်သွားခဲ့ပြီးတော့ဒေါက်တာအန်နီမိုပုံခုနေတဲ့ထင်းကျိုရီစကန်းရှိရာကိုပါအွက်တီရောက်သွားခဲ့ပါလေအဲဒီမှာတော့ဒေါက်တာအန်နီမိုကထူးဆန်းတဲ့လက်နှက်ကြီးတစ်ခုကိုတီထွင်နေခဲ့ပြီးလူသားမျိုးနွယ်တွေအားလုံးကိုပြွေးဆိတ်တွေဖြစ်ပြောင်းလဲပြစ်မယ်လို့အော်ဟစ်ကာပြောဆိုနေခဲ့ပါလေတဘက်မှာလည်းဘန်ရဲ့နောက်ကိုအမြဲတမ်းလိုက်နေတဲ့ဂျူသားလူစုကြီးကလိုင်းကူရဲ့အရှိကိုယောက်လာခဲ့ပြီးတော့ဇက်ရဲ့ကူညီနဲ့ပဲဘန်တို့ရှိတဲ့နေရာကိုဆက်ပြီးရှာနေခဲ့ပါလေဒေါက်တာအန်နီမိုရဲ့တရေပြောင်းလက်နှက်ကြီးเจ้าကိုလည်းဘန်ရဲ့လူတို့ကတီတွားခဲ့ကြပြီးတော့ အခြေမလုံငင်တာစီချဖို့အတွက်လဲစူးစမ်းခဲ့ပါတယ်လက်နဲ့ကြီးကိုအပြေးဝထိန်းချုပ်တော့မဲ့ဒေါက်တာအနီမို့ကိုလဲပန်းကစကားအော်ဟိကာပြောခဲ့ပြီးတော့သူတို့ဘက်ကိုတတိထားမိလာအောင်အာယုံလွှဲခိုင်းလိုက်ပါတယ်ပဝစိတ်တကောင်းရဲ့လက်ထဲမှာရှိနေတဲ့နောက်ဆုံးတက်ဆင်ရမယ့်ဆက်ပိုင်းစာလေးကိုလဲရူကတတိထားမိသွားခဲ့ပြီးတော့ဘန်းကိုလဲတယောက်ထဲချန်ထားတာကတဖက်ကိုခုံကူသွားခဲ့ပါတယ်ဘန်းကလက်ပတ်နိုင်ထဲမှာရှိတဲ့ရပ်လို့ခေါ်တဲ့စူးစမ်းပုံစံကိုချက်ချင်းပြောင်းလဲလိုက်ပြီးတော့ဆက်ကြီးကိုထိန်းချုပ်တော့မဲ့ဒေါက်တာအနီမို့စီကိုလဲပြေးသွားခဲ့ပါတယ် ဘာဖြစ်လို့သူစီကိုအေယာမပိုးတီကောင်းကြီးဆေးလုခဲတာလဲလို့ပန်းကမေးမြန်းနေခဲ့ပြီးဒေါက်တာအနီမိုရဲ့ဘက်မှာလည်းဘာအေယာမပိုးတီကောင်းကြီးလဲလို့ပြန်မေးခဲ့ပါသေးတယ်။ဒီနေ့နေ့လယ်တော့ကသူကတတ်ခိုက်ခဲ့တဲ့အေယာမပိုးကောင်းကြီးအကြောင်းကိုလည်းပန်းကပြန်ပြောပြခဲ့လိုက်ပြီးအခုသူပြောနေတဲ့အကောင်ကြီးကိုသိတော်မသိဘူးလို့ပြန်ပြောခဲ့ပါသေးတယ်။ဒေါက်တာအနီမိုကသူအမြင်တုံးနေကြဖြစ်တဲ့တိလိပ်ဆန်ထင်းချုံဆက်လေးကိုထုတ်သုံးပြလာခဲ့ပြီးတော့ red ပုံတံပြောင်းထားတဲ့ဘန်းစီကိုပဝဝစိတ်တအုံနဲ့တိုက်ခိုက်ဖို့ဆေးလုခဲလိုက်ပါသေးတယ်။တိုက်ပွဲဖြစ်နေတဲ့ဘန်းတို့စီကိုလည်းတကဲတရကံဖြစ်တဲ့ကျူသားလူစုကြီးကရောင်းချလာခဲ့ပြီးတော့ ဒီချိန်လေးကိုသုံးချပြီးဘန်းကိုပြန်ရှင်းပြဖို့အတွက်လဲထပ်မံစီစဉ်ခဲ့ပါတယ်ဘန်းကလက်ပတ်နိုင်တယ်မှာရှိတဲ့နောက်ထပ်ဂျူတာသစ်ပုံသင်ကိုထပ်မံပြောင်းလဲခဲ့လိုက်ပြီးတော့ဆက်ကြီးကိုထိထုတ်ဖို့လုပ်နေတဲ့ဒေါက်တာအနီမို့ကိုလဲခုံပြံကျော်လွားကပြင် mặt ထားတိုက်ခိုက်ခဲ့ပါတယ်တဘမှာရှိနေတဲ့ဘူးကလဲနောက်ဆုံးတက်စင်ကိုလုပ်နေတဲ့စပိုင်းစာပစ္စည်းကိုလူယူလိုက်နိုင်ခဲ့ပြီးတော့ဘန်းကိုအများဆုံးအဆုံးသက်ဖို့အတွက်အော်ပြောခဲ့ပါတယ်ထို့ချိန်မှာပဲသက်ဆိုရဲခွေးကြီးကဒူးဆမ်းတဲ့ဂျူတာတကောင်ပုံသင်ပြောင်းကဘန်းတို့စီကိုရောက်ရှိလာခဲ့ပြီးတော့နောက်ဘက်စလုံးကိုလဲအာယွနာအောင်ဝန်ရောက်တိုက်ခိုက်ခဲ့ပါတယ် ဒီကောင်ကြီးကိုတခါမှမမြင်ဘူးပါဘူးလို့ဒေါက်တာအနီမိုကပန်းကိုပြောပြနေခဲ့ပြီးတော့အဲ့ဒီမြာမှာပဲအကောင်လုံးဟာတူချကိုချနဲ့အကောင်လုံးပတ်တိုက်ခိုင်းနေခဲ့ကြပါလိမ့်။ရူရဲ့ဘမှာတော့ပန်းတို့ကြီးကျယ်ဆော်ဘလော်တီးနေကြတဲ့အချိန်တရေပြောင်းလက်နဲ့ကြီးရဲ့အပေါကိုတိတ်တိတ်လေးခုတ်တက်သွားခဲ့ပြီးအခုဖြစ်နေတဲ့အရာအလုံးကိုညက်တမ်းဖြစ်ဖို့အတွက်စူးသားခဲ့ပါလိမ့်။ပန်းကဒေါက်တာအနီမိုရဲ့ခေါင်းမှရှိတဲ့ထိမ့်ကျဆက်ကိရိယာကြီးကိုတွားရောက်ဖြုတ်ပေးခဲ့လိုက်ပြီးတော့ပဝဲဆိုင်တဲ့အလုံးကိုလည်းအရင်ပုံစံအတိုင်းပြန်လောက်ပေးခဲ့လိုက်ပါလိမ့်။တဘမှာဒေါက်တာအနီမိုတိဖန်ထားတဲ့စက်ကြီးကိုရူကအသာယာလေးဖြဲစီလိုက်နိုင်ခဲ့ပြီးတော့ လူသားတွေတားရောက်တော့မဲ့ဒုက္ခအန္ရေဒင်းကြီးတွေကနေလေထမှန်ကယ်တင်ပေးခဲ့လိုက်ပါရီးထိုလဲနဲ့ကြီးရဲ့ပောက်ွဲမှုအတန်တိုင်းကြောင့်မဲ့ဇက်ဆိုတဲ့ခွေးကြီးကအဝေးကိုထွက်ပြေးသွားခဲ့ပြီးတော့ဒီကိစ္စရဲ့အကြောင်းအဖစ်တဲ့ဒေါက်တာအန်နီမုတ်ကိုလည်းပြန်လဲဖမ်းဆီးခဲ့လိုက်ပါရီးပြေတနာတွေအလုံးပြီးသွားတဲ့နောက်မှာတော့ပန်ကသူ့ကိုတိုက်ခတ်ခဲ့တဲ့ဇက်ဆိုတဲ့ခွေးကြီးเจ้าကိုတွေ့နေခဲ့ပြီးဒေါက်တာအန်နီမုတ်မဟုတ်ရင်ဘယ်သူဖြစ်နိုင်သေးလဲလို့ထမှန်စဉ်းစားနေရင်းနဲ့ပဲစီဇင်1ရဲ့အပိုင်း6ကလည်းဒီနေရာမှာပြီးဆုံးသွားခဲ့ပါရီးတကယ်ကြီးများလုံးမဲမင်းလားပါဂျီယူမူဘီကလည်းကြိုးစူလိုက်ပါရီးဒီနေ့ပြပြပေးတော့မဲ့ဇာကားလေးကတော့ပန်တန်အော်မီဗ Season 1ရဲ့အပိုင်း5မှာဖြစ်ပါတယ်။ဇာလဲဟဲဆာမာတော့ဘန်နဲရူဒိုဟာအာကာတာရဲကထူးဆန်းတဲ့အမှုတစ်ခုကိုလိုက်လံစုံစမ်းနေခဲ့ကြပါတယ်။ဂျိုတာရဲ့ကောင်ကစက်ကြဝလာကြီးတစ်ခုလုံးကိုဖျက်ဆီးလို့ရတဲ့အနိုင်ရလာဘုံကိုခိုးယူထွက်ပြေးသွားတာကြောင့်ဘန်နုရဲ့ဘက်မှလည်းတိုင်ကြားတာရရချင်းမြဲအဲ့ဒီဂျိုတာကိုလိုက်ဖမ်းခဲ့ကြပါတယ်။အာကာတာဟင်းလင်းပြင်ကြီးထဲမှာရှိနေတဲ့ရင်းမြန်အူကြီးတဲကိုလည်းဘန်နုကထောက်ဝင်လာခဲ့လိုက်ပြီးတော့အဲ့ဒီမှာဘုံခိုးနေတဲ့ဘရီတဲညီနောင်နှစ်ယောက်ကိုလည်းတွေးတွားခဲ့ပါတယ်။အမှန်တကယ်တော့ဘန်နဲရူဒိုကိုတင်ပြပေးလိုက်တဲ့သူတွေကဘ အနန္ယလာဘုံကလေဒီရင်မြန်ကြီးထဲမှာရှိနေတယ်လို့ထပ်ပြီးပြောပြခဲ့ပါသေးတယ်။ဘန်နိုးဖွဲ့စကားပြောနေတော့မှပဲတဖက်ကအမောင်တွေကနေအာချစ်ကထပ်ပေါ်လာခဲ့ပြီးတော့သူတို့ပြောနေတဲ့ဘုံကအယောင်းဝဲလှုပ်ထားတဲ့ဖြစ်စီဖြစ်တယ်လို့ထပ်ပြီးပြောပြခဲ့ပါသေးတယ်။ဘာတွေဖြစ်နေမှမသိတဲ့ဘန်နေဗီတို့ကလေဒီကိစ္စကိုနားလဲအောင်ပြန်ရှင်းပြခိုင်းနေခဲ့ပြီးတော့အမြမသိဂျိုသားတကောင်ကသူစီကနေအနန္ယလာဘုံကိုလာဝဲတယ်လို့အာချစ်ကရှင်းပြခဲ့ပါသေးတယ်။ဒါကြောင့်သူဟာဘရဒဲညီတော်တယောက်နဲ့အတူတူပူပေါင်းပြီးဖြစ်စီရေးဘုံကိုထင်းကျုပ်ရစကန်းထဲကနေအလဲတောက်လာတာဖြစ်ကြောင်းနေ ဒီရောက်မှအဝေမတဲ့ဖြစ်ကအခုလိုမျိုးတကွဲနှပြဖြစ်သွားရတာပဲလို့အာချစ်ကပြန်ရှင်းပြခဲ့ပါရစ်အနัยလာဘုံကဘလောက်တောင်အန်ရကြီးလဲဆိုတာတီးကြလာလို့ဥကအာချစ်တို့ကိုပြန်မေးခဲ့ပြီးတော့အခုရှိနေတဲ့စကြဝဠာကြီးတစ်ခုလုံးကိုပါဖျက်ဆီးပြနိုင်တယ်လို့ပြောပြခဲ့လိုက်ပါရစ်သူချိန်မှာပဲသူတို့တွေရှိနေတဲ့ယင်မြကြီးကြီးကိုနောက်ထပ်အာကာသယင်မြကြီးတိတိကချင်ကလာခဲ့ပြီးတော့အထဲကိုလည်းဝင်ရောက်ကတိမ့်ပိုက်ဖို့အတွက်စီစဉ်နေခဲ့ပါရစ်အမှန်တကယ်တော့အဲ့ဒီယင်မြကြီးဟာဖပြုတ်ကြူသားတွေမောင်းနေတဲ့အာကာသယင်မြကြီးဖြစ်နေခဲ့ပြီးအာချစ်စီကနေဘုံဝဲထားတဲ့သူကလည်းဖပြုတ်ပရင်းကြီးပဲဖြစ်ပါရစ် သူတို့တွေကဘာကိစ္စကြောင့်ဒီဘုံးကိုလို့ညိုချနေရတာလဲလို့ပန်နေပြတော့ကစဉ်းစားနေခဲ့ပြီးအခုရှိနေတဲ့နေရာကိုလေတက်ခိုက်ရဖပြုတ်တသားတွေကအတင်းဝင်ရောက်လာခဲ့ကြပါဗျ။အဖွဲ့လိုက်စကားပြောနေတဲ့ဘိုင်တို့ကလည်းဖပြုတ်တသားတွေရဲ့လက်ကနေစတင်ထွက်ပြေးခဲ့ကြပြီးတော့စပိုင်ဒါမန်ကြီးကျူသားပုံစံပြောင်းကပြန်လဲတက်ခိုက်ဖို့အတွက်လည်းစီစဉ်နေခဲ့ပါဗျ။ဘေးမှရှိနေတဲ့အာချစ်ကိုလည်းပိုးမြင့်နေတဲ့ချုပ်ကခဏထိန်ထားခဲ့လိုက်ပြီးတော့အထဲကဝင်လာတဲ့ဖပြုတ်တသားတွေနဲ့စပြီးနောက်ချင်းပလေးခဲ့ပါဗျ။ရူရဲ့ဘက်မှာတော့အရင်ဆုံးထွက်ပြေးသွားတဲ့ဘရီဒဲညင်ောင်နေရာကိုလိုက်ဖမ်းနေခဲ့ပြီး lambda တွေ့တဲ့ဖပြုံးဂျူသားတွေကိုလည်းတေချာလေးဆော်ပလော့တီးပေးခဲ့လိုက်ပါတယ်။ကမ္ဘာကောင်းဆောင်နဲ့ပဲဘန်ချောင်းနောက်ထာနဲ့အားချက်ကပုံးမြေညင်းတွေကနေထွက်ပြေးလောမြောက်သွားခဲ့ပြီတော့။တပတ်ကအဝဲတော်ဖြစ်တဲ့ဖပြုံးပြည်ကြီးကြီးကိုလည်းယောက်သွားခဲ့ပါတယ်။ဘန်ကရန်သူကောင်းဆောင်ကိုရင်ဆိုင်တိုက်ခိုက်ဖို့အတွက် energy လို့ခေါ်တဲ့ဂျူသားပုံတန်ကိုထပ်ပြောင်းခဲ့လိုက်ပြီ။သူခုလာတိုက်ခိုက်တဲ့ဂျူသားတွေကိုလည်းမိချော့ရေးလိစအောင်ကြီးနဲ့ပြန်ပစ်ခတ်ပေးခဲ့လိုက်ပါတယ်။နောက်ဆုံးမှာတော့ထွက်ပြေးသွားတဲ့အားချက်ရောဖပြုံးပြည်ကြီးကြီးကိုပါဘန်ကအနမ်းယူလိုက်နိုင်ခဲ့ပြီတော့။သူတို့ပြောပြောနေတဲ့စကြူလာဖြစီရေးပုံကြီးကို ဒါပေမဲ့ဘသူမှတတိမထားမိတဲ့ဗီဒဲညင်ောင်နောင်ယောက်ကအဲ့ဒီဘုံကိုလူယူကရင်မြန်တဲ့ကနေထမှန်ထွက်ပြေးသွားခဲ့ပြီးတော့ဘန်နဲရီတိုရဲ့ဘက်မှာလည်းအဲ့ဒီဖြစ်ပျက်ကိုလမ်းမြင်သွားခဲ့ပါတယ်ကဘာမျိုးစီသွားနေတဲ့ဗီဒဲညင်ောင်နောင်ယောက်ရဲ့နောက်ကလည်းခြေချင်းမဲလိုက်သွားခဲ့ကြပြီးတော့သူတို့စီမှရှိနေတဲ့ဘုံကိုပြန်လူယူဖို့အတွက်စူးစမ်းခဲ့ပါတယ်ဘန်နိုရဲ့ရင်မြန်လေးနောက်ကလည်းဖပြုတ်စူးစမ်းတွေကထမှန်လိုက်လာခဲ့ကြပြီးတော့သူထက်ငါပြိုင်ဘုံကိုအရင်လူယူဖို့အတွက်လည်းလှုပ်လာခဲ့ပါတယ်ဒီလိုနဲ့ပဲရင်တုံးစီဟာတိုက်ပွဲတွေဖြစ်ရင်ကဘာမျိုးဘုံကိုရောက်ရှိသွားခဲ့ကြပြီးတော့အာဂျီရဲ့ဘက်မှာလည်းဘုံကိုသွားမခွင့်မိစေနဲ့လို့အော်ပြောခဲ့လိုက်ပါတယ် ဒါပေမဲ့ ری เด జ్ ဒူတာနယောက်ကပြေးရင်လွှိုင်းချော်လဲကဘုံကိုလက်ထဲကနေလွှချမိသွားခဲ့ပြီးတော့လုံးဝပြေးလာလို့မဖြစ်တဲ့အနိုင်ရလာဘုံကလည်းအဖုံးပွင့်သွားခဲ့ပါတည်းဒီပြပြပြခုမြင်တဲ့အခါမှာတော့ရူကကအရန်ကိုထိလန်းသွားခဲ့ပြီးဘန်းကိုလည်းအော်နီတွေ့လက်ပတ်နိုင်တဲ့ကအလီယန် X ကိုထုံတော်မှုအတွက်အကြံပေးခဲ့ပါတည်းစွကျောက်လာဖြစ်စီဘုံကအဲ့ဒီလောက်အနိုင်ရမရှိပါဘူးလို့ဖပြုပ်ညီညီကပြောဆိုနေခဲ့ပြီးတော့အဖုံးပွင့်သွားတဲ့ဘုံကိုလည်းတွားရောက်ဂိုင်းကြီးခဲ့ပါတည်းထိုချိန်မှာပဲအတဲကနေပြင်းထန်တဲ့လျှက်စည်းလိုက်တွေကထွက်ပေါ်လာခဲ့ပြီးတော့အာဂါတာတွင်းထဲပေါကြီးတွေကလည်းအများကြီးကိုယောက်ရှိလိုလာခဲ့ပါတည်း ဒီဖြစီရ the ေ a a းဘ the ုံကတာမန်ယိုးယိုးဘုံနေလိုဝုံကနေထပောက်တာမဟုတ်ဘဲတွင်းတဲ့ကြီးတွေကတဖြည်းဖြည်းလိုက်စားရင်းအလုံးပြောက်ွယ်သွားတဲ့တည်းဆိုတာကိုဘန်ကနားလည်သွားခဲ့ပါပြီ။နောက်ဆုံးမှတော့ဘန်ကအော်နီထွေလက်ပတ်နိုင်တဲ့ကအလီယန်เอ x ဂျူလာကိုထုတ်တုံးခဲ့ပြီးတော့ပြောက်ွယ်သွားတော့မှကဘာမြကြီးကိုလေထပ်မှန်ကယ်တင်ပေးဖို့ကြိုးစားခဲ့ပါရီ။အလီယန်เอဂျူလာတဲ့ကိုရောက်သွားတဲ့ဘန်ကတော့ထုံးစံတိုင်းအငင်းတန်တဲ့ညနာနှခုနဲ့စတင်ငင်းခုနေခဲ့ရပြီ။ပြည်ထီသွားတော့မှဆက်ကြလာကြီးကိုကယ်တင်ပေးကြရအောင်လို့ပြောဆိုကြည့်ခဲ့ပါရီ။ဘန်ရဲ့အကူအညီတောင်းမှုကသူတို့နှစ်ယောက်တည်းဘာမှကိုမဖြစ်စက်လို့လေးဖြစ်နေကြတာကြောင့် အစပိုင်းမှာတော့မကူညီပေးနိုင်ဘူးဆိုပြီးတော့ပူခန့်ညင်နေခဲ့ပါသေးတယ်။ဒါပေမဲ့လေညနေချိန်နှစ်ခုမကြီးနိုင်တော့တဲ့အပေးယူတခုနဲ့ဘန်ကပြန်ကန်းလန်းကြည့်ခဲ့ပြီးတော့သူ့ကိုနောက်ဆုံးတစ်ခေါက်အနေနဲ့ပဲကူညီပေးပါလို့တောင်းဆိုခဲ့လိုက်ပါသေးတယ်။ထို့ကမှာတော့ညနေချိန်နှစ်ခုကလည်းပျောက်ဆုံးလူကနေဖြစ်နေတဲ့စွတ်ကြော်လာကြီးကိုကယ်တင်ပေးဖို့သဘောတူခဲ့လိုက်ပြီးတဖြည်းဖြည်းလိုက်စားခန့်နေရတဲ့စွတ်ကြော်လာကြီးကိုလည်းပြန်ပုံအောင်လုပ်ပေးခဲ့လိုက်ပါသေးတယ်။အေလီယာရဲ့ဂျိုသားရဲ့အကူညီနဲ့ပဲဘန်ကကဘာမေကြီးကိုအချိန်မီကယ်တင်ပေးနိုင်နိုင်ခဲ့ပြီးတော့ဖပြုံးပြင်းကြီးနဲ့ပြည်တဲကြီးတို့နှစ်ယောက်ကလည်းအနိုင်ရလာလို့ခေါ်တဲ့ပုံကိုတသားစီဖြစ်စီပြင်ခဲ့လိုက်ကြပါသေးတယ်။ တလေရဲ့နောက်ဆုံးမှာတော့ဘသူမှဘာကူမှမရလိုက်ပဲပြည်သနာကပြီးဆုံးသွားခဲ့ပြီ။အေလီယာရဲ့ဂျူဇာရဲ့အစွမ်းကိုပထမဆုံးမြင်လိုက်ရတဲ့ရုကလည်းအယံကိုအံ့ဩနေခဲ့ပါတိုင်း။ဇာဂျာဗလာကြီးကိုထ ằm မှန်ကဲတင်ပေးလိုက်တဲ့ပန်ကလည်းသူ့ကိုယ်သူအယံနဲ့ထိုင်နေကြီးနေခဲ့ပြီးတော့သူသာမကဲရင်အားလုံးဒီညမှာရှိနေမှာမဟုတ်ဘူးလို့ပြောဆိုနေနေပင်။စီဇန်1ရဲ့အပိုင်းခွန်ကလည်းဒီညမှာပြီးဆုံးသွားခဲ့ပါပြီ။ငွေကြေးများလုံးမင်းကပါဂျီယူဘီကလည်းကြိုဆိုလိုက်ပါရစ်။ဒီနေ့ပျော်ပျက်ပေးသားမဲ့ဇာကားလေးကတော့ Bandan Omnibar စီဇန်1ရဲ့အပိုင်း၈ဖြစ်ပါရစ်။ ဆလငေ <rium> းသမါတော့ဘန်နဲရူတိုဟာဖောက်ခွဲရေးပစ္စည်းတခုကိုခုံးယူထားတဲ့လူစုတစ်ယောက်ကိုလိုက်ဖမ်းနေကြပါပြီ။လက်ပတ်နိုင်တဲ့ကနှံကောင်ဂျူဒါပုံစံကိုလည်းပန်ကအမြန်ပြောင်းလဲခဲ့လိုက်ပြီးတော့တိုက်ပေါ်မှာခုံပြောင်းကျော်လာလို့နေတဲ့လူစုရဲ့အနောက်ကိုလည်းအမီရ်ပြေးလိုက်သွားခဲ့ပါပြီ။အမှန်တကယ်တော့ထိုလူစုကဘန်တိုက်ခိုက်မှုတဲ့ဘီလိန်တွေလိုရုပ်ဆိုးကြီးတဲ့လူတစ်ယောက်မဟုတ်ဘဲအသက်20တာရှိတဲ့ဂျူဒါမလီတစ်ယောက်ပဲဖြစ်ပါလိမ့်။သူမှာကလူသားရည်တဲ့အနေနဲ့ရှိတဲ့ထိတ်ချုပ်ရည်ဘုံတလုံးကိုခုံးယူထွက်ပြေးဖို့ကြံစည်နေတာဖြစ်ပြီးရူယက်ဘကလည်းအဲ့ဒီဘုံကိုမသိမကြေလှမ်းမထ í ဖို့အတွက်အော်ပြောနေခဲ့ပါပြီ။ ပန်းကဘုံကိုလှမ်းယူတော့တဲ့ချိန်ရူရဲ့ပြောစကားကြောင့်တပတ်ကိုအာယုံလန်းသွားခဲ့ပြီးတော့ခိုးယူထပ်ပြဖို့လုပ်နေတဲ့ဂျိုသူမာလီကပဲဘုံကိုပြန်လည်ရရှိသွားခဲ့ပါရဲ့အခုတော့လူသောကိုလှုပ်ပေးလိုက်ရပြီလို့ပန်းကစိတ်ပြပြနဲ့ပြောဆိုနေခဲ့ပြီးရူရဲ့ဘက်မှလည်းအဲ့ဒီလိုမဖြစ်လောက်သေးဘူးထင်တယ်လို့ပြန်ပြောခဲ့ပါရဲ့အမှန်တကယ်တော့ပန်းနဲ့ဂျိုသူမာလီတို့တိုက်ခိုက်နေတဲ့ချိန်ရူကခြေရာခံစက်လေးကိုနောက်ကနေမတိမထားကပ်ပစ်လိုက်တာဖြစ်ပြီးအခုသူမဟာမြေောက်လှန်ကောင်းတစ်ခုတည်းကိုပြေးဆင်းသွားတယ်လို့ရူကပြန်ရှင်းပြခဲ့ပါရဲ့ဂျိုသူမာလီထွက်ပြေးသွားတဲ့ဥမင်လှန်ကောင်းထဲကိုလည်းပန်းနဲ့ရူတို့ကအမြန်လိုက်သွားခဲ့ကြပြီးတော့ ပြောင်းမှဆက်တွေထားတဲ့ရေပိုင်တိုင်းကြီးတွေဘော်ကိုလည်းရောက်သွားခဲ့ကြပါသေးတယ်။သူတို့ရဲ့လက်ထဲကိုဖြစည်းရေးဘုံပြန်အပ်ပေးဖို့အတွက်ပန်ကနောက်ဆုံးအနေနဲ့သတိပေးပြောဆိုနေခဲ့ပြီးဂျိုသူမာလီရဲ့ဘက်မှလည်းလူနိုင်ရင်လာလူဆိုပြီးတော့တောင်းပြန်ဆက်ခေါ်ခဲ့ပါသေးတယ်။ဒီလိုနဲ့ပဲဘန်နေဘူတို့ကဖြစည်းရေးဘုံကိုအတင်းကျပ်ပြန်လူယူဖို့ဆုံးဖြတ်ခဲ့လိုက်ပြီးတော့လက်ပတ်နိုင်တဲ့ကအီဒဲလူခေါ်တဲ့ဂျူသားပုံစံကိုလည်းပြောင်းလဲခဲ့လိုက်ပါသေးတယ်။နှစ်ယောက်တယောက်တိုက်ခိုက်မိဆိုရင်ဘယ်လူနည်းနဲ့မှအနိုင်ရမှာမဟုတ်ဘူးလို့ပန်ကဂျိုသူမာလီကိုပြောပြနေခဲ့ပြီးရုပ်ရည်ဆိုသူတို့တွေရဲ့အနောက်ကနေထူးဆန်းတဲ့ဂျူသားတွေကပေါ်ထွက်လို့လာခဲ့ပါသေးတယ်။ အမနာကေတော့ဘန်တို့အခုရှိနေတဲ့ပိုင်လိုက်နေရကြီးကဒီဂျိုသားတွေရဲ့လှုပ်ဝဲနေမြေဖြစ်ပြီးတော့ဖြတ်စီရေးဘုံးကိုလည်းဒီဖွဲရဲ့ကောင်းတောင်ကခိုးယူဖို့တာဝန်ပေးထားတာဖြစ်ပါတည်းထူးဆန်းသွားတဲ့ပဲဒီဂျိုသားမျိုးနွယ်စုတွေကအေးဒန်ကိုအလွန်ကြုံမှခံနိုင်ချားတဲ့သူတွေဖြစ်ပြီးတာမန်ဘူးချင်းတို့ကအရင်အေးတယ်လိုခံစားနေရသူတွေပါပိုင်လိုက်နေမြေတဲကိုရောက်လာတဲ့ဘန်တို့ကိုလည်းစိတ်တိုတဲ့အကြည့်တွေနဲ့စိုက်ကြည့်နေကြပြီးတော့အခုချက်ချင်းသူတို့ရဲ့နေမြေတွေကနေဖြတ်သွားပါလို့ပြောဆိုနေကြပါတည်းဘန်နေရုတို့ကလည်းသူတို့ဒီကိုဘာကြောင့်ရောက်လာရလဲဆိုတာကိုမျိုးနွယ်စုရဲ့ခေါင်းဆောင်မျိုးပြောပြခဲ့လိုက်ပြီးတော့ အဲ့ဒီဖြစ် تين ကိုရတာ ਨੇ တို့ချက်ချင်းပြန်လဲပါမယ်လို့ခရီးပေးခဲ့လိုက်ပါတယ်။ဒါ့ပြင်တဖက်ကဂျိုသားတွေကတော့ဘန်နိုလိုချင်တဲ့ဖြည့်စည်ဘုံကိုပြန်ပြေးဖို့ချက်ချင်းညှင်းဆိုခဲ့ပြီးလိုချင်တဲ့ဆိုရင်သူ့ရဲ့တပည့်တွေကိုတတ်ခိုင်းมาရမယ်လို့ထပ်မံပြောလာခဲ့ပါတယ်။ဘန်ကဘာမတွေ့ဝင်မနေပဲလက်ပတ်နိုင်တဲ့ကဂရပ်တီတန်လို့ခေါ်တဲ့ဂျိုသားပုံစံကိုအမြန်ပြောင်းလဲခဲ့လိုက်ပြီးတို့ဆီကိုပြေးလာတဲ့ဂျိုသားတွေကိုလည်းပြန်လဲတတ်ခိုင်းခဲ့ပါတယ်။ကမ္မကောင်းဆောင်နဲ့ပဲဘန်ရဲ့လက်ပတ်နိုင်ကပုံပြောင်းပြီးတမိနစ်တွင်အားကအမြန်ကောင်းသွားခဲ့ပြီးတော့ငကိုမူလာလူပုံစံကိုပြန်လဲရောက်ရှိသွားခဲ့ပါတယ်။ ဒုက္ခမှာတော့အနိုင်ယူလို့ရမယ့်အခြေအနေကနေရှုံးနေမယ့်အခြေအနေဘက်ကိုပြောင်းသွားခဲ့ပြီးကောင်းဆောင်ဖြစ်သူကလည်းအားလုံးကိုအပြည့်ရှင်းပြဖို့အတွက်အမိန်ပေးလာခဲ့ပါသေးတယ်။ဘန်နိုဒုက္ခရောက်တော့မှကိုတွေးတွားတဲ့ဂျိုဒူမာလေးကလည်းအဖွဲကိုတည်းဆာဖောက်ကဘန်နိုကိုတွားရောက်ကယ်တင်ပေးခဲ့ပြီးတော့မျိုးနေသူရဲ့ဘိုင်နယ်တဲ့ကနေလေအများဆုံးထွက်သွားလို့ရအောင်လမ်းပြပေးခဲ့လိုက်ပါသေးတယ်။အမှန်တကယ်တော့ဖြစီးဟေးဘုံကိုယူခိုင်းတဲ့ဂျိုဒူမာလေးကလည်းကောင်းဆောင်ခိုင်းလို့လာလှုပ်ပေးနေရတာဖြစ်ပြီးတူမကိုယ်တိုင်းကတော့အဲ့ဒီလိုမျိုးလှုပ်မပေးခြင်းပဲပါ။ဒီဖြစီးဟေးဘုံကိုယူပြီးဘာဆက်လုပ်မယ်ဆိုတာသူလည်းမသိဘူးလို့ဘန်နိုကိုပြောပြနေခဲ့ပြီးတော့ လူရဲဘတ်မှလည်းအခုချိန်ထိတူမကိုယုံကြည်ပေးရမလားမပေးရဘူးလားဆိုတာစဉ်းစားရခက်နေခဲ့ပါသေးတယ်။ဘန်ကတော့ထုံးစံတိုင်းပဲပြည်သနာတွေကိုအကောင်းဘက်ကပဲတွေးကာဂျိုတူမလေးကိုယုံကြည်ပေးခဲ့လိုက်ပြီးတော့ဒီပြည့်သနာကိုတို့တွေတူတူဖြေရှင်းကြတာပေါ့လို့ပြောဆိုခဲ့လိုက်ပါသေးတယ်။အေးအေးတန်ကိုမခံနိုင်တဲ့ဂျိုဒားမျိုးနွယ်စုကလူသားတွေဒုက္ခရောက်မဲ့ပြည်သနာအကြီးအကြီးကိုစားရှာခဲ့ပြီးတော့တကဘာလုံးနှေးတွေးတော့အောင်လုပ်ဖို့မီးတောင်ကြီးတွေကိုဖောက်ကာတူဖောက်ခဲ့လိုက်ပါသေးတယ်။တို့တို့စီမှာရှိနေတဲ့ထိန်ချုံရီပုံဟာမြေအောင်မှာပုံနေတဲ့မီးတောင်တွေကိုပတ်ကွေးထွက်လာအောင်လုပ်နိုင်စွမ်းရှိတာကြောင့် အကျိန်တို့တွင်မှပဲအများပြားလာတဲ့မိချော့ရီတွေကမြူတဲကိုစီဝင်လို့လာခဲ့ပါရီမြူထဲမှရှိနေတဲ့ဘန်တို့ရဲ့အဖွဲ့လေးကလည်းဒီဆိုးရွားလာတဲ့အဖြစ်ပြက်ကိုလက်မြင်သွားခဲ့ကြပြီးတော့အတတ်နိုင်ဆုံးမိချော့ရီတွေထပ်မစီတော့အောင်လုံပေးခဲ့လိုက်ကြပါရီဒီကိစ္စကိုလုတဲ့သူတွေကခုနကကြူသားတွေပဲဆိုတာကိုဘန်တဲ့ရူတို့ကတည်သွားခဲ့ကြပြီးတော့ချက်ချင်းပဲမြေအောင်ကိုပြန်ဆင်းလာတိုက်ပွဲစင်နယ်ပေါ်အတွက်စုံပြတ်ခဲ့လိုက်ပါရီဒီလောက်အပူချိန်ထဲမှာပဲအေးအေးခမ်းနဲတဲ့ကြူသားတွေကနှေးထွေးယုံလို့ပဲရှိနေသေးခဲ့ကြပြီးတော့နောက်ထပ်လည်းဒီထက်မကမိတော့တွေကိုပါထပ်ပြီးဖောက်ခွဲအောင်မှဖြစ်တယ်လို့မျိုးနေသူကောင်းဆောင်ကပြောဆိုနေခဲ့ပါရီ ကြိုသူမလေးကလည်းအရင်ဆုံးဒီကိစ္စကိုစကားနဲ့ပြောတာသွေးနှေးညှိနှိုင်းကြည့်ဖို့လုပ်ခဲ့ပေးမိ။ဘန်းနဲ့ရူဒိုထင်ထားတဲ့အချိန်မှာဘလို့မှစကားနဲ့ပြောတာညှိနှိုင်းလို့ရမနေခဲ့ပါဘူး။အန်ူနီနဲ့မရရအကျန်းနီတောင်းရတော့မှပဲလို့ဘန်းကပြောဆိုလာခဲ့ပြီးတော့ရူရရဲ့ဘကလည်းခေါင်းဆောင်ပေးနာမှာကတ်နေတဲ့လက်ပါစီတွေကိုအခြားအဖက်အများခေါ်သွားခဲ့ပါတယ်။ဘန်းက energy လိုခေါ်တဲ့ကြိုသားပုံစံပြောင်းတာခေါင်းဆောင်ကိုတွားရောက်တိုက်ခိုက်ခဲ့ပြီးတော့မီးတောင်လေးကိုတစ်ခုပြီးတစ်ခုဖောက်ွဲနေတဲ့ဖြက်စီရေးဘုံကိုလည်းသူတို့ရဲ့လက်ထဲကနေလူယူဖို့ကြိုးစားခဲ့ပါသေးတယ်။ဒါပေမဲ့ဖြက်စီရေးဘုံသားမှရှိတဲ့မြို့နယ်သူတွေကဘန်းကိုဂျားဖြတ်ကတားဆီးခဲ့ကြပြီးတော့ ဒါမှမဟုတ်ဝှက်ဆောင်ကြီးကိုလည်းတစားစီဖျက်ဆီးခဲ့ကြပါဗျာကံကောင်းတဲ့နယ်ပဲသူတို့အဲ့ဒီလိုလုလိုက်တာကဘန်းကိုအနိုင်ပေးလိုက်တယ်လို့ဖြစ်သွားခဲ့ပြီးတော့အနာဂျီဂျိုသားရဲ့ခန္ဓာကိုယ်ထဲမှာရှိတဲ့စွရင်ဂျိုသားကလည်းအပြင်းအထန်ထပပေါ်လိုလာခဲ့ပါဗျာဖျက်ဆီးရေးစက်ကြီးထဲမှာတက်ဆင်းထားတဲ့ထိချွေဘုံကိုလည်းဘန်းကအချိန်မီဝါးမျိုခဲ့လိုက်ပြီးတော့အခုဖြစ်နေတဲ့ကိစ္စတွေအလုံးကိုလည်းຈັດတန်သွားအောင်လုခဲ့လိုက်ပါဗျာဇလန်ရဲ့နောက်ဆုံးမှာတော့ဒီမျိုးနည်သူရဲ့အခိုင်အကျေဂျိုသူမလေးကကောင်းဆောင်ယာတို့ကိုရရှိသွားခဲ့ပြီးဘိုင်နေရူဒိုရဲ့ဘက်မှာလည်းဒီသူဆန်းတဲ့ထိချွေဘုံကိုပြန်ယူသွားခဲ့ကြပါဗျာ အေးရမခံနိုင <conver ters> ်တဲ့သူရဲ့မြုံရဲသူတွေအတွက်ဒီချော်ရီတွေကနှင်းပေါင်းများစွာနှေးထွမှုပေးမိမယ်လို့ပန်တော့ကိုရှင်းပြနေခဲ့ပြီးတ ිය ောင်းတဲ့တရားအပြောင်းလဲနှုတ်ဆက်ကကိုနေတက်ဆိုင်တဲ့နေရာကိုပြန်တော့ချရင်းနဲ့ပဲစီဇန်1ရဲ့အပိုင်း၈ခုကလည်းဒီနေရာမှာပြည်ဆုံးသွားခဲ့ပါရယ်တကယ်ကြများလုံးမင်းငါပါ GMV ကနေကြိုဆိုလိုက်ပါရယ်ဒီနေ့ပြောပြပေးသွားမယ့်ဇာတ်ကားလေးကတော့ Bandan Omnibus Season 1ရဲ့အပိုင်း၉ပဲဖြစ်ပါရယ်လူစိုးဖမ်းပြီးတဲ့နောက်မှာတော့ Banerudo ဟာပြိုင်ကားမောင်းတဲ့ဂိမ်းတစ်ခုကိုရှင်းပြိုင်စော်ကားနေခဲ့ကြပါရယ် အော်နေထွေးလက်ပတ်နိုင်ကိုလိုချင်နေတဲ့ဂျိုသားကြီးဟာလေသူ့ရဲ့တပဲတော်ဇက်နဲ့အတူပလန်မာထိချိုရီစကန်ကိုရောက်ရှိလာခဲ့ပြီးတော့ဂိန်းစောနေတဲ့ဘန်တွေကိုစပြီးတော့တိုက်ခိုက်လာခဲ့ပါသေးတယ်။ Sticky Fly လို့ခေါ်တဲ့ဂျိုသားပုံစံကိုလည်းဘန်ကအမြန်ပြောင်းလဲပေးလိုက်ပြီးတော့စကန်ထဲကိုကျူးကျော်လာတဲ့ဇက်ကိုလည်းပြန်လဲခုခံတိုက်ခိုက်ဖို့အတွက်လှုပ်ခဲ့ပါသေးတယ်။ဒုစက်သွောင်နဲ့ပဲဘန်အဲ့ဒီလိုပုံစံပြောင်းလိုက်တဲ့ချိန်ဇာဟာလည်းနောက်ထပ်မတူညီတဲ့ဂျိုသားပုံစံအဖြစ်ကိုထပ်မံပြောင်းလဲသွားခဲ့ပြီးတော့သူတို့နှစ်ယောက်စလုံးကိုထပ်ပြီးအနိုင်ယူဖို့အတွက်လှုပ်လာခဲ့ပါသေးတယ်။ Sticky Fly နဲ့ဇက်ကိုမချနိုင်ဘူးဆိုတာကိုလည်းဘန်ကချက်ချင်းပဲတတိထားမိသွားခဲ့ပြီးတော့ ဝိုင်းမတ်လို့ခေါ်တဲ့ဂျူသားပုံစံကိုပါထပ်မံပြောင်းလဲခဲ့လိုက်ပါရစ်အနောက်ခံအာယောကောင်းနယ်ဝိုင်းမတ်ဟာဇက်ကိုအပြေးသွားရောက်တိုက်ခိုက်ခဲ့ပြီးတော့အလဲထိုးချတာကအပြတ်အသတ်အနိုင်ယူဖို့အတွက်လဲဂျူစာခဲ့ပါရစ်ဂျူချင်းမပဲအဝေးကနေជីနေတဲ့ဇက်ရဲ့တခင်ဖြစ်သူဂျူသားလူစုကြီးကအချက်ပေးလာခဲ့ပြီးတော့အခုရှိနေတဲ့နေရာကနေလည်းအများဆုံးထွက်ခွာခိုင်းခဲ့ပါရစ်ဂျူသားလူစုကြီးရဲ့အချက်ပေးသံကဝိုင်းမတ်ဂျူသားရဲ့နားထဲကိုပါရောက်ရှိသွားခဲ့ပြီးတော့ဒီကောင်ကြီးကိုဒိန်းချုပ်နေတဲ့လူကတသက်ရှိနေတယ်ဆိုတာကိုလည်းတတိထားမိသွားခဲ့ပါရစ်အကောင်ကြီးဟာဘန်နဲ့ရူတိုရဲ့မျက်စိရှိမှပဲထွက်ပြေးပြောက်ဝဲသွားခဲ့ပြီးတော့ သူစားတဲ့အတားတစ်ခုကိုသူကြားလိုက်ရတယ်လို့ဘန်ကပြန်ပြောပြနေခဲ့ပါသေးတယ်။ဒီကောင်ကြီးဟာ Omnitrix လက်ပတ်နိုင်တဲ့ကဂျူသားတွေအကြောင်းကိုသိနေတယ်လို့လူကပြောပြလာခဲ့ပြီးတော့ဘန်ပုံစံပြောင်းနိုင်သူကလည်းမတူညီတဲ့ဂျူသားပုံစံတွေကိုအမြဲပြောင်းထားတယ်လို့ပြောပြနေခဲ့ပါသေးတယ်။ဒီအချက်ကိုကြည့်မယ်ဆိုရင်ထိတ်ကျုပ်သူဂျူသားလူစုကြီးဟာ Omnitrix လက်ပတ်နိုင်ဘလို့လုံးလုံးတည်းလဲဆိုတာကိုနားလည်တဲ့သူဖြစ်ပါသေးတယ်။အမှန်တကယ်တော့အဲ့ဒီဂျူသားကြီးရဲ့နာမည်ရင်းဟာ Kaibar လို့ခေါ်ပြီးနူဝိုက်တွင်းမှာရှိတဲ့ဂျူသားတွေကိုအခါကြီးငွေယူပြီးအမဲလိုက်တဲ့ခြေစားမှုစုတယောက်ပဲဖြစ်ပါသေးတယ်။ ဗဟဲနကူလိုက်နေရတဲ့အเจ้าရင်းကလည်းသူ့ကိုပတ်စံပေးထားတဲ့လူတစ်ယောက်ကြောင့်ပဲဖြစ်ပြီးဒေါက်တာစိုက်ဘိုဘောလို့ခေါ်တဲ့တိပက်ပညာရှင်တစ်ယောက်ကအခုလိုလုတ်ခိုင်းထားတာဖြစ်ပါရီတကယ်တမ်းမှလည်းဒေါက်တာစိုက်ဘိုဘောဆိုတဲ့လူဟာပရိုဖက်ဆာအက်စမုရဲ့အကြီးအကဲရံသူတော်ကြီးပဲဖြစ်ပါရီဗဟဲရဲ့လက်ဗထရိုက်ကအော်မီထရစ်နှိပညာကိုအသေးအံလိုချင်နေခဲ့သူဖြစ်ပြီးတော့ဇက်ခွေကြီးပုံစံအမျိုးမျိုးပြောင်းနိုင်တာကလည်းသူ့ရဲ့တီထွင်မှုကြောင့်ပဲဖြစ်ပါရီဒါဘက်မှာတော့ဗန်နဲရူဒိုကအဲ့ဒီဂျိုသားကြီးအကြောင်းကိုလိုက်လံစုံစမ်းနေကြကြပြီးမြေအောက်မှာရှိနေတဲ့ပလန်မာမျိုးတော်ကြီးတဲကိုလည်းထပ်မံရောက်သွားခဲ့ပါရီ သူစားတဲ့ခွေးကြီးနဲ့တူရှောက်သွားနေတဲ့ဒူသားချောင်းကိုလည်းပန်ကမျိုးသူမျိုးလာတွေကိုလိုက်လံမေးချိနေခဲ့ပြီးတော့နောက်တစ်ခါကြဲလောင်တဲ့အချက်ပေးတဲ့ညီကလည်းပေါ်ထွက်လို့လာခဲ့ပါသေးတယ်။ဗန်နောက်ကိုလဲကျလိုက်တဲ့အခါမှာတော့ခိုင်ဘာကသူ့ရဲ့အနောက်မှာရောက်ရှိနေခဲ့ပြီးဘာဖြစ်လို့သူတို့ကိုလိုက်လံတိုက်ခိုက်နေရတာလဲလို့ပန်ကစတင်မေးချိခဲ့ပါသေးတယ်။ခိုင်ဘာကလည်းသူ့ရဲ့လက်မှရှိနေတဲ့အော်မီထွေနိုင်လေးကိုလိုချင်တဲ့အကြောင်းပြန်လည်ပြေကြားခဲ့လိုက်ပြီးတော့နှစ်ယောက်လုံးကအဲ့ဒီနေရာမှာပဲစတင်တိုက်ခိုက်ခဲ့ကြပါသေးတယ်။လက်ပတ်နိုင်တွေကဂျူသားတွေဖြစ်တဲ့ Sticky Fly, Armadre နဲ့ Heatblade လို့ခေါ်တဲ့ဂျူသားတွေကိုအမျိုးမျိုးသုံးပြီးတိုက်ခိုက်ခဲ့ပေးမိ။ ခုခံတိုက်ခိုက်ဖို့အတွက်တမင်တည်ထွင်ထားတဲ့ဇက်ကိုတော့ဘလို့နီးလန်းထဲမှာအနိုင်ယူလို့မရခဲ့ပါဘူး။နောက်ဆုံးမှာတော့ဘန်ကလည်းတခါမှထုံမတုံမှုတဲ့ဂျူသားကောင်လေးကိုထုံထုံခဲလိုက်ပြီးတော့ခိုင်ဘာနဲ့ဇက်တို့ကိုအနိုင်ယူဖို့အတွက်စူးစားခဲ့ပါတယ်။ကံဆိုးချင်တော့သူ့ရဲ့အဖွဲ့သားဖြစ်တဲ့ရူကကပလန်မာဌာနချုပ်စီကိုပြန်သွားခဲ့ပြီးခိုင်ဘာနဲ့ပတ်သက်တဲ့အချက်လက်အချို့ကိုစုံစမ်းမှုပြုလုပ်နေခဲ့ပါတယ်။နှစ်ရက်တရက်တိုက်ခိုက်နေရတဲ့ဘယ်ရဲ့ဘက်မှာလည်းရူကိုလှမ်းဆက်ရွယ်ဖို့အတွက်စူးစားခဲ့ပေမယ့်ကံမကောင်းစွာနဲ့ပဲဇက်ရဲ့တိုက်ခိုက်ခြင်းကိုခံလိုက်ရတာအဲ့ဒီနေရာမှာပဲမေးလေသွားခဲ့ပါတယ်။ ခိုင်ပါကလည်းနောက်ဆုံးမှာတော့သူ့ရဲ့မရှင်ပြီးဆုံးသွားပြီလို့ဒေါက်တာဆိုက်ဘောဘောကပြောပြနေခဲ့ပြီ။မေလဲနေတဲ့ပန်းကိုလည်းဖမ်းချုပ်ခေါ်ဆောင်သွားရင်းနေပဲ။စီဇန်1ရဲ့အပိုင်း၉ဟာလည်းဒီနေရာမှာပဲပြီးဆုံးသွားခဲ့ပါပြီ။တကယ်ကြမ်းများလုံးမင်းလားပါ? GUMV ကလည်းညှို့ဆူလိုက်ပါရည်။ဒီနေ့ပြောပြပေးသွားမယ့်ဇာကားလေးကတော့ Bandan Omni Bar ။စီဇန်1ရဲ့ဇာတ်တိမ်ပိုင်းလေးပဲဖြစ်ပါလိမ့်။ပြီးခဲ့တဲ့အပိုင်းမှာတော့အာကာတာဂျိဒါမိုလ်ဆိုကြီးခိုင်ပါဟာ Omni Thief လက်ပတ်နာရီရဲ့ပိုင်ရှင်ဖြစ်တဲ့ပန်းကိုဖမ်းဆီးခေါ်ဆောင်သွားခဲ့ပါပြီ။သူ့ရဲ့အာကာတာရေမြန်ကြီးတဲမှာပဲပန်းကသတိပြန်ရလာခဲ့ပြီးတော့ အခုဘဲကိုသွားနေတာလေလို့စတင်မေးမြန်းခဲ့ပါရစ်ခိုင်ပါကလည်းကဘာပြိမမနေထိုင်တဲ့တိဘက်ပညာရှင်ကြီးစိုက်ဘာဘော့စီကိုသွားနေတာပဲလို့ပြန်ဖြေခဲ့လိုက်ပြီးတော့ဘန်းထွက်ပြေးလို့မရအောင်ခြေထောက်ကိုကြိုးတုတ်ကဆောက်ထိုးဆွဲချထားခဲ့ပါရစ်အော်နီထွေးကိုရာပြီး70နှစ်တွင်မှလူစုပေါင်းများစွာနဲ့တိုက်ခိုက်ခဲ့မှုပြီးပြီလို့ဘန်းကထပ်မံပြောလာခဲ့ပြီးတော့ခိုင်ပါကိုလည်းတခါမှမတွေ့ဘူးပါလားလို့မေးကြည့်ခဲ့လိုက်ပါရစ်ဘန်းမမွေးခင်ကတည်းကနူပိုက်ထဲမှာအချိန်ကြာကြီးရှိနေခဲ့တဲ့သူ့အကြောင်းကိုလည်းခိုင်ပါကပြန်ပြောပြလာခဲ့ပြီးတော့ဘန်းထက်အေယာကြီးရဲ့မကောင်းဆိုးဝါးကြီးတွေနဲ့တောင်းရှင်းပြရင်တိုက်ခိုက်ခဲ့မှုတွေလို့ပြောပြခဲ့ပါရစ် ဒေါက်တာဆိုက်ဘိုဘောရဲ့နှီးပညာနဲ့ပဲနှုတ်ပိုက်ကြီးထဲမှာအနည်း20လောက်ကျင်းလဲကျဆာခဲ့ပြီးပလမာတတားတရားကိုပါကင်ထွယ်ဖြစ်ရှင်းခဲ့မှုတွေလို့ထပ်မံပြောဆိုလာခဲ့ပါရစ်ဒုက္ခမှာတော့ဘန်ကလည်းလုံခဲ့တဲ့9နှစ်တုန်းကအဖြစ်ပြက်တစ်ခုကိုပြန်တတိယသွားခဲ့ပြီးအဖိုးဖြစ်သူနဲ့အတူဘန်ဖြီကြီးထွက်တုန်းကလာရောက်တိုက်ခိုက်တဲ့မကောင်းဆိုးဝါးကိုလည်းအမှတ်ပြန်ရသွားခဲ့ပါရစ်အဖိုးမရဲ့တငယ်ချင်းပလမာတတားတရားဟာမကောင်းဆိုးဝါးကြီးတွင်ပြောင်းလဲသွားခဲ့ပြီးတော့ဘန်နွေးရဲ့အဖွဲလေးကိုလည်းအကြောင်းရင်းမဲ့လာတိုက်ခိုက်ခဲ့ပါရစ်အောင်နေထွေလက်ပတ်နိုင်တဲ့ကဖီဘက်လို့ခေါ်တဲ့ဂျူသားပုံစံကိုလည်းဘန်ကအမြန်ပြောင်းလဲခဲ့လိုက်ပြီးတော့ မကောင်းဆိုးဝါးကြီးရဲ့ွားရည်တွေကိုလည်းချက်ချင်းဆုတ်ယူပြစ်ခဲလိုက်ပါရီးဒုက္ခမပဲသူ့ရဲ့ငခုပုံစံဖြစ်တဲ့ပလမာတတားပုံကိုပြောင်းလဲသွားခဲ့ပြီးအဖိုးဖြစ်သူရဲ့ဘက်မှာလည်းနှုတ်ပိုက်ထက်ကနေဘလို့ရောက်လာရတာလဲလို့မေးမြန်းနေခဲ့ပါရီးအမှန်တကယ်တော့ဒီဖြစ်ပျက်ကြီးဟာမိုးဆိုးကြီးခိုင်မှလုံလိုက်တဲ့ကိစ္စကြီးတစ်ခုဖြစ်ပြီးတော့အဲ့ဒီအချိန်ကလေးကဘဏ်ရဲ့ Omnitrade လက်ပတ်နာရီကိုသိမ့်ဝင်စားထားတာဖြစ်ပါရီးဒေါက်တာစိုက်ဘိုဘော့ရဲ့ကံလမ်းမှုကိုလည်းလုံခဲ့တဲ့၃ရက်လောက်ကမှလက်ခံရရှိထားတာဖြစ်ပြီးတော့သူ့အတွက်တော့စာရကံချောမိုးစိတ်ပြားဆွဲသူလိုဖြစ်ခဲ့ပါရီး အရင်နေ့ကလည်းကသူ့ကို쇠တိကြီးနဲ့လိုက်ခဲ့တဲ့ခိုင်ပါကိုလည်းဘန်ကပြန်ချီးကျူးပေးနေခဲ့ပြီးတော့ဒီစီတီကြီးဟာအနိုင်ရဖို့တေချာနေပြီလားလို့ထတ်မှန်မေးခဲ့လိုက်ပါတယ်ခိုင်ပါတောင်အင်အားကြီးတဲ့ဗီကက်လိုလူစုမျိုးတောင်သူ့လက်အောက်မှာရှုံးနေခဲ့သေးတာပဲလို့ဘန်ကပြောပြခဲ့လိုက်ပြီးတော့မကြခင်သူ့လဲပါရောက်လာမိတယ်လို့မခံချိသေးဖြစ်အောင်စပေးခဲ့လိုက်ပါတယ်အစားကလည်းကသူ့ကိုကြိုးတုပ်ထားတဲ့နီလန်ကအမာကြီးဖြစ်နေတယ်လို့ဘန်ကပြောဆိုလာခဲ့ပြီးတော့ချက်တော့ကိုမတုပ်ဘဲလက်ကိုတုပ်ရမှာလို့သတိပေးခဲ့လိုက်ပါတယ်အခုတော့ဘန်ကလုနေတဲ့လက်မှရှိတဲ့အော်နီထွေလေးကိုအမြန်နှိမ့်ခဲ့လိုက်ပြီး ရက်ပလိုခေါ်တဲ့ဂျိုသားပေါ်ကောင်ကိုလည်းပြောင်းလဲပစ်ခတ်လိုက်ပါရစ်ခိုင်ပါရဲ့ဖန်ချို့မှုကားနေလေဘန်ကဖြချက်မဲ့လොမြောက်သွားခဲ့ပြီးတော့ထိုးယျမြကြီးပေါ်မှာပဲနှစ်ယောက်သားဟာဆန့်တင်တိုက်ခိုက်ခဲ့ကြပါဗါရက်မှာလဲဒေါက်တာစိုက်ဘိုဘော့ဟာခိုင်ပါရဲ့အကြောင်းကြားစာကိုရရှိထားတာကြောင့်အော်နီထွေလက်ပတ်နိုင်ရောက်လာရင်လုံရမဲ့စံသက်မှုပြစီတွေကိုလည်းပြင်ဆင်နေခဲ့ပါရစ်ခိုင်ပါနဲ့ဘန်တို့အကြီးအကျယ်တိုက်ခိုက်နေတော့မှာပဲရူကာရုဒိယရောင်ရှိလာခဲ့ပြီးတော့အော်နီထွေကိုချေရခံရတာကသူ့အတွက်တော်တော်မလွယ်တာပဲလို့ပြောဆိုနေခဲ့ပါရစ်ရူကာခိုင်ပါကိုအပြေးဝင်ရောက်တိုက်ခိုက်ကအချိန်ဆွဲထားပေးခဲ့ပြီးတော့ ပါယ်ဘာမှာလည်းဇက်စီမှာရှိနေတဲ့အော်ရီချွေနိပညာအတူကိုဖျက်ဆီးဖို့အတွက်ကြိုးစားခဲ့ပါရီ။ယူမာဂက်စောလိုခေါ်တဲ့โจသားပုံစံကိုလည်းဘန်ကထပ်မှန်ပြောင်းလဲခဲ့လိုက်ပြီးတော့တံမြက်โจသားတွေဖန်တီးနိုင်တဲ့ဇက်နဲ့လေစပီတော့နှောင်ချိန်ပလီခဲ့ပါရီ။ကိုင်ဘာကရူနဲ့တိုက်ခိုက်နေရင်းသူ့ရဲ့ပါဇက်ကနေအချက်ပေးတံလိုလိုပါလို့လိုလုံနေခဲ့ပြီးဘန်ကိုအလဲထိုးချနိုင်အောင်လည်းဇက်ကိုကုညီလိုပေးနေခဲ့ပါရီ။အချက်ပေးတံထွက်လို့မြအောင်ရူကကိုင်ဘာရဲ့ပါဇက်ကိုအမြန်တွားပေးခဲ့လိုက်ပြီးတော့ရေမြန်ကြီးတဲမှာပဲနှစ်ဖွဲစလုံးဟာအပြန်လန့်တိုက်ခိုက်ခဲ့ကြပါရီ။အာဂါတာရင်းကိုတွားနေတဲ့ရေမြန်ကြီးဟာလည်းသူ့ရဲ့တိုက်ပွဲတွေ ဒီထဲကနေအများဆုံးထွက်ပြေးမရမယ့်လို့ရူကပန်းကိုလမ်းပြောင်းနေခဲ့ပါတယ်။နောက်ဆုံးတိုက်ခွက်ကိုထုတ်သုံးမှုအတွက်ဘန်ကဂရေးမတ်တာလို့ခေါ်တဲ့ PCG ဂျူဒားလေးအဖြစ်ပြောင်းလဲခဲ့လိုက်ပြီးဇက်ကောင်ကြီးရဲ့အာယုံကျောကိုတွားရောက်ကတစ်ချက်တည်းပိတ်ပြခဲလိုက်ပါတယ်။ရူရဲ့ဘမှာတော့ခိုင်ပါရဲ့အနိုင်ယူတိုက်ခိုက်ခြင်းကိုခံရတော့မလို့ပြင်နေခဲ့ပြီးဗီချေးလို့ခေါ်တဲ့ဂျူဒားတွင်လည်းရ мян တွင်မိုင်းနှဲကိုထမှန်ရောက်ရှိလိုလာခဲ့ပါတယ်။ရူနဲ့တိုက်ခိုက်နေတဲ့ခိုင်ပါရဲ့ခန္ဓာကိုတစ်ခုလုံးကိုလည်းရေခဲတုံးဖြစ်ပြောင်းလဲပေးခဲ့လိုက်ပြီးတော့ပောက်ခွဲတော့မယ့်ရ мян ကြီးတဲ့ကနေလည်းအချိန်မီထွက်ပြေးလာခဲ့ကြပါတယ်။ ကောင်တော်နဲ့ပဲဗန်နို့ကိုကယ်တင်ပေးမယ့်ဘိုးမဟာအချိန်ကွက်တိရောက်ရှိလာခဲ့ပြီးတော့ရေခဲတုံးဖြစ်သွားတဲ့ခိုင်ဘာနဲ့ဇက်တူရဲ့ဘက်မှလည်းပောက်ကွဲမှုကြီးကြတဲ့ကိုပါသွားခဲ့ပါတယ်နောက်ဆုံးတော့ဒီပြဿနာကြီးဟာတကယ်ပြီးဆုံးသွားပြီလို့ဖန်ကပြောဆိုနေခဲ့ပြီးသူတို့နေထိုင်တဲ့စကမ်းလေးရှိရာကိုလည်းအေအေးစီစီပြန်သွားခဲ့ကြပါလိမ့်ဒါပေမဲ့ရေမြန်ကြီးထဲမှာရှိနေတဲ့ခိုင်ဘာနဲ့ဇက်တူဟာဗန်နို့တင်လာသလိုမျိုးမတေးဆုံးခဲ့ပါဘူးခန္ဓာကိုယ်ကြီးကိုခဲထားပေးတဲ့ရေခဲတုံးတွေကသူတို့ကိုပောက်ကွဲမှုဒဏ်ကနေကာကွယ်ပေးတယ်လို့ဖြေနေခဲ့ပြီးအသက်မသေးသေးပဲတည်တော်ကြီးတတော်တွေကိုပြောင်းချသွားရင်လည်းပဲ သီးရောင်းမိုင်းရသရိန်မိုင်းဟာလေဒီညမှာပြီးဆုံးသွားခဲ့ပါပြီ။အခုတင်စာပေးလိုက်တဲ့ဇလန်းလေးကိုကြိုက်တဲ့သက်တယ်ဆိုလို့ရှိရင်တော့ లైక్ လုပ်ခဲ့ဖို့တော့မမေ့ပါနဲ့။နောက်ထပ်ဗီဒီယိုတိုက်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 တင်နိုင်တရားဘုကတော့ subscribe လုပ်ဖို့တောင်းဆိုလိုက်ရင်ကောင်းသောနေ့ရက်လေးတွေကိုပိုင်ဆိုင်ကြပါစေလို့ဆုတောင်းပေးလိုက်ပါရစေ။